ဆယ်ပါးကအစဉ်တိုင်းဆိုကြည့်ပါဦးမားစီနဲ့ကိလေသာဆယ်ပါးပါလောဘလောဘဒေါသပြေဦးလိုမိုက်နဲ့ခံရတာပြောပြီးတော့လောဘလောဘဒေါသဒေါဟမာနဒိဋ္ဌိဝိသိကိစ္စသီနာဥဒ္ဒေသဥဒ္ဒေသပြရပါတယ်အာဟိတိကအနုတ္တပါအာဟိတိကအနုတ္တပါကိရိယာ၁၀ပါးဆိုရင်အဲ့ဒီ၁၀ပါးပေါ့ဒါမှမဟုတ်အကုသိုလ်စေတသိက်ကဘယ်နှပါးရှိတာလဲနော်အဘိဓမ္မာတိရတဲ့ပုဂ္ဂိုလ်တွေပါပါတယ်၁၄ပါးလေ၁၄ပါးဆိုတော့လောက်၄ပါးကကျန်နေတယ်ကျန်နေကျန်နေအဲ့ဒီ၄ပါးကပူတောင်းဆိုသည်ပူတောင်းဆိုသည်ဆိုတော့အိတံမစ္စရိယကုက္ကုသသုံးမျိုးကျန်နေအဲ့ဒါကဒေါသတုတ်၄ပါးဆိုတဲ့အချိန်မှာဒေါသကိရိယာထဲမှာထည့်လိုက်ပေါ့ဒေါသလိုကိရိတာ၁၀ပါးမှာကောင်းတက်ထားပြီးမယ်ဒေါသအိတာမစ္စရိယကုက္ကုသ၄မျိုးလုံးတွဲပြီးတော့နှလုံးသွင်းလိုက်ပါဘုံတော်ပေါ်လေးဒီတိုင်းပဲကိုကြည့်ရင်လည်းအဲ့ဒီတိုင်းပဲနောက်ကိရိတာအဲနောက်စိတ်တည်းတစ်ခုကမိတ္တာမိတ္တာကျတော့ဌိနနဲ့တွဲပြီးမှတ်လိုက်ပါဌိနနဲ့သဘောချင်းတူတူအဲ့တော့ကိလေသာညင်မှုကောင်းအပ်ခြင်းနဲ့သာသုမြတ်ဆုံးဆိုတော့ကိရိတာ၁၀ပါး၁၄ပါးနဲ့ဒီကုကျင်းတာဆက်မယ်ဆိုတော့မိုးလင်းတော့ပြီးပါအောင်မပြီးတော့ဘူးအဲ့တော့အကျဉ်းမြင့်လေးပဲနည်းနည်းစစ်ကြည့်ပေါ့လောဘဒေါသမောဟမာနရှိလေးမျိုးလေးတော့အကျဉ်းမြင့်စစ်ကြည့်ပေါ့လေလောဘကိလေသာညီအီးလေးအဲ့တော့လောဘညီနာမပြောခင်မှာကိလေသာညီမှုနဲ့ပတ်သက်တော့အကျဉ်းမြင့်ခြုံငုံပြီးပြောရမယ်ဆိုရင်ကိလေသာကိုဝါဒနာအမိတ္တမကြံပေတာကဘာဖြစ်လဲမြတ်စွာဘုရားရဲ့ယဟနာရှင်မြတ်တိလက်ကိရိတာပေတာပဲမြတ်စွာဘုရားလည်းကိရိတာကိုကျွတ်မဲ့ပေတာပဲခရယောယဟနာယောသိစိကဘုရားယောကိရိတာတွေကိုကျွတ်မဲ့ပေတာပဲဒါပေမဲ့ဘာကွာလဲဆိုတော့မြတ်စွာဘုရားရှင်ကဝါဒနာအငွေ့သက်မကြံဘူးသိစိကဘုရားနဲ့ယဟနာရှင်မြတ်တိကဝါဒနာအငွေ့သက်ကြံတယ်အဲ့ဒါကိုပေါ်လို့စေရင်တော့ဘာရီပြောလို့ရှိဘယ်လိုပြောလို့ရှိရလဲဆိုတော့အရှင်သာရိပုတ္တရာမထေရကြီးကလွန်ခဲ့တဲ့ဘဝပေါင်း900လောက်မြောက်ဖြစ်ခဲ့လို့ရှင်သာရိပုတ္တရာမထေရယဟန္တာကြီးဖြစ်တာတောင်မှမြောင်းလို့ရင်ခုန်ကူးတယ်ချောင်းလို့ရင်ဒီတိုင်းကုလေရတဲ့ခုန်ကုန်ကြီးကူးတယ်လို့ပြောကြတာထေရဝါဒအထူးတရားပွဲမှာမှတ်လိုက်တာဘယ်ပိဋကတ်တော်မှာမှအရှင်သာရိပုတ္တရာမထေရကြီးမြောင်းလို့ရင်ခုန်ကူးတယ်ချောင်းလို့ရင်ခုန်ကူးတယ်ဆိုတာလုံးဝမရှိပါလုံးဝနောက်ကကိုယ်ဆောင်ကမတိထိပ်ပြီးတော့လုံးဝလုံးဝမရှိပါရှင်သာရိပုတ္တရာမထေရကြီးချောင်းတူမြောင်းတူခုံကူးရဲဆိုတာဟုတ်ရဲ့လားမဟုတ်ဘူးเนาะဒါပေမဲ့ပါဇက်ရာရှင်ဆက်ဆက်ကတော့ပြောမနေကြဘူးလားပြောနေကြတယ်အကြီးအကျယ်ပါရပါတယ်အဲ့တော့ဦးဇင်းတို့ကပဲဣရိကတုံမဏိကေငါရပါဠိဖက်ကရာတိကအကုန်လုံးမနှက်မနှက်ဆက်လို့လည်းဖြစ်ဖြစ်ဖြစ်မယ်ပေါ့ဒါပေမဲ့နှက်ဆက်ပြီးတဲ့ဆရာတွေကိုယ်တိုင်ကိုယ်လည်းထိရဝရဣရိကတုံမှာလုံးဝမပါဘူးလို့ပဲမိန့်တော်မူကြပါတယ်တကယ်လို့များတဏှာရမှာအကျိုးအကြောင်းလေးပါခဲ့သည်ရှိတော့အရှင်သာရိပုတ္တရာမထင်မြတ်တော့လုံးဝမဖြစ်နိုင်ဘူးမထင်ရှားတဲ့ယန္တော်တဘာဘာရင်လေဖြစ်လိမ့်မယ်ဒါလည်းသဘောရတာပြောတာပါဖြစ်ကုန်ဖြစ်နိုင်ပါဘူးမဟာယာနကျမ်းတစ်ကျမ်းချင်းမှာပါရာရင်လေဖြစ်ကောင်းဖြစ်နိုင်တယ်။မဟာယာနကျမ်းนี่ဆိုတာကကိုယ်စင်တော့ပိဋကတ်သုံးပုံသာပါဠိတော်ဥယျ40လို့ရှိတာ။မဟာယာနကျမ်းဆိုတာကတောင်းနဲ့သိမ့်နဲ့ချီပြီးတော့ကိုရှိတာနော်။တယောက်ကတစ်မျိုးတွေးခေါ်ကျမ်းတစ်ကျမ်းရေးချလိုက်သူ့ရဲ့ပိဋကတ်သုံးပုံပေါ့။တယောက်ကလည်းဣတိမညာမညာရှိတွေးခေါ်ကောင်းတွေးခေါ်ကောင်းဆိုတာကတွေးတဲ့စဉ်းစားတဲ့ဆိုတော့သူ့တွေးခေါ်သူ့ယူဆဖော်ထုတ်ပြီးတော့ရေးလိုက်တဲ့ပိဋကတ်သုံးပုံ။အဲဒီလိုနဲ့မဟာယာနပိဋကတ်သုံးပုံကတော့ကုန်ကုန်မကုန်နိုင်တော့ဘူးနော်။တောင်းနဲ့သိမ့်နဲ့ချီပြီးတော့ကိုဥယျာဉ်ကြီးရှိတာ။အဲ့တော့မဟာယာနပုဂ္ဂိုလ်တွေကရေးတဲ့ကျမ်းတစ်ချမ်းချမ်းမှာပါရာရင်လည်းဖြစ်ကောင်းရှင်လည်းပါရာဆိုရင်လည်းမဟာယာနရဲ့ဝါဒကသူကဘုရားလောင်းဝါဒလားမဟာယာနဗုဒ္ဓဘာသာဝင်မှန်တယ်များအကုန်လုံးဘုရားလောင်းကြီးပဲဆရာတွေကြီးတပည့်ကိုတောင်မှမရှိဘူးနော်တရားသူကမဟာယာနတွေဦးဇင်းတို့ရဲ့ခြေရာဝါဒကိုကြတော့သူငဘောကခေါ်တာကဌိနယာနလို့ခေါ်တာနော်ဥဇေနသာသနာ2500ဆက်ထသင်္ကန်းနာတင်တော့မှအဲ့ဒီမှာခေတ္တဝါဒဗုဒ္ဓဘာသာဝင်တို့ကိုဟိနယာနဆိုတဲ့စကားလုံးလုံးဝမသုံးဘူးမေတ္တာရက်ခံတောင်းပန်ပြီးတော့အတိပြုဆုံးဖြတ်လိုက်လို့နောက်ပိုင်းမှာတော့ဟိနယာနလို့မသုံးတော့ဘူးခေတ္တဝါဒလို့ပဲသုံးတော့တယ်သူတို့ကနှိမ့်ချပြီးတော့ပြောတာမဟာဆရာကကြီးကျယ်တာယာနဆရာကရှင်လေနိဗ္ဗာန်ဆိုတဲ့ပန်းတိုင်းကိုယင်နဲ့သွားကြတဲ့အခါမှာတရားဓမ္မယင်နဲ့သွားတဲ့အခါမှာသူတို့ကဖျားဖျားချင်းနဲ့သွားတာမလို့မဟာယာနကြီးကျယ်သောယင်ကြီးယင်းမြတ်သောယင်ကြီးစီးပြီးတော့နိဗ္ဗာန်သွားတာထေရဝါဒဗုဒ္ဓဘာသာဝင်ကြတော့သာဝကရှင်နေပဲနိဗ္ဗာန်သွားနေကြတာမို့လို့ခိနယာနခိနဆိုတာယုံညံ့တယ်လို့ပြောတာနိုင်ကြတယ်လို့ပြောတာယာနဆိုတာကယင်မှာပဲ
ကိုယ်တကူကြီးတကူကြီးတခါရလွတ်မြောက်ဖို့အတွက်ပဲကြိုးစားကိုကိုယ်တိုင်ယဟနာဖြစ်ဖို့လောက်ပဲကြိုးစားပြီးတော့နိဗ္ဗာန်သွားကြတာမလို့နိုင်ကြတဲ့ရင်ယုံညံ့တဲ့ရင်နဲ့နိဗ္ဗာန်သွားတဲ့ပုဂ္ဂိုလ်ကြီးဆိုပြီးတော့ဦးဇင်းတို့တိရဝရတွေကမဟာယနာကြီးကတကူကပြောလာတယ်ခိနယနာယုံညံ့တဲ့ရင်စီးသွားတဲ့ကောင်းလောင်းတဲ့သူတို့ကနောက်ပိုင်းတော့မတုံတော့ပါဘူးနော်အဲ့တော့သူတို့ကဘုရားလောင်းဘုရားလောင်းဝါဒဆိုတော့အကုန်လုံးကဘုရားကြီးတွေဖြစ်ရှင်နေကြဘုရားကြီးတွေစုပန်နေကြတာဆိုတော့ဘုရားလောင်းမဟုတ်တဲ့ဘုရားစုမပန်ရတဲ့သာဝကပုဂ္ဂိုလ်တွေသာဝကစုပန်ရတဲ့ပုဂ္ဂိုလ်တွေကိုနှိမ့်ချတဲ့သဘောနဲ့ရေးတာပဲမြတ်စွာဘုရားတည်းကိတ္တရာဒီဘုဒ္ဓမြတ်ကြီးကျင့်စင်တဲ့အိန္ဒိဋ္ဌာအပြည့်ဝရှိတဲ့သာဝကတွေဆိုတာကသာဝကတွေမှာမြတ်ဆုံးအသာဆုံးနှိမ့်မဲ့ပါဆိုတဲ့ကိုကိုရောရှင်သာတိဗုဒ္ဓတော်မှာကြည်စမ်းအောင်မြောင်းတွေခုန်နေချောင်းတွေခုန်နေဆိုတော့နှိမ့်ချပြောတာမဟုတ်ဘူးလားထိချပြောတာရှင်သာတိဗုဒ္ဓမထေရမြတ်ကိုတက်တက်စော်ကားတာပေါ့ဒီလိုပြောမှခံကျင်လို့ပြောတာမဟုတ်ဘူးနော်တက်တက်စော်ကားတဲ့ဆိုတာကပေါ်လွင်အောင်လို့ပြောလိုက်တာမထရမှာကတော့ထေရဝါဒပိဋကကျမ်းကဘယ်ကျမ်းကမှာမှရှင်သာရိပုတ္တရာမထေရကြီးမြောင်းတို့ခုံချောင်းတို့ခုံဆိုတာမပါပါဘူးရှင်သာရိပုတ္တရာမထေရကြီးကမြတ်စွာဘုရားလိုကိလေသာတွေဝါဒနာအငွေ့အသက်မကျန်မကင်းဘူးဆိုပေမဲ့အငွေ့အသက်မကျန်တော့အောင်ကိုကင်းနေတဲ့သဘောလေးရှိတယ်တရကအနေနဲ့ကြည့်ရမယ်ဆိုရင်ဟိုလောဘဒေါသအစင်းနေကြတဲ့လောဘကဆက်ရှိလိုက်ပေါ့လေလောဘကိနာလေးကတရကအနေနဲ့ကြည့်မယ်ဆိုရင်တခါတော့အရှင်သာရိပုတ္တရာမထေရကြီးရောတရင်တုံးနေရတဲ့အကြောင်းကိုတရားကမတိကမုံစွမ်းနေတာကတ်သူရည်နေတဲ့ဒီပေါ်လေးမုံနေတာကတ်တကတ်တော့ယဟန်တော်လေးကိုတစ်ပါးတစ်ခွင်းနဲ့တစ်ခုနှစ်ခွင်းနဲ့နှစ်ခုဝေပုံကြခွဲတန်းချလိုက်တာပေါ့အဲ့ဒီအချိန်မှာပဲရှင်သာရိပုတ္တရာမထေရကြီးတပည့်ယဟန်ကလေးတစ်ပါးကကိစ္စတစ်ခုရှိလို့ဆိုပြီးတော့မျိုးရင်းညွာတွေကြွားနေတယ်ပထမတော့အဲ့ဒီယဟန်တော်အတွက်လေဝေစုလေးပြည်ထန်ပုံထားတာပါပဲ12နိုင်ချိုးကနေ9မိနစ်10မိနစ်လောက်ပဲလို့တော့ပြန်လာမှမဟုတ်တော့ပါဘူးလေဆိုပြီးတော့ရှင်သာရိပုတ္တရာမထေရမြတ်ကိုပဲဆက်ကပ်လိုက်တဲ့ရှင်ဖျားပဲဖုံးပြီးတော့မလိုက်ပါအဲ့ဒီတော့ရှင်သာရိပုတ္တရာမထေရမြတ်ကအပြင်ကြောက်သွားတဲ့တပည့်ယဟန်ကြီးရဲ့ဝေစုမုံကိုဖုံးပြလိုက်တယ်မွန်တဲကနေဆိုပြီးတော့ဖုံးပြလိုက်တာပေါ့ဖုံးပြလိုက်ပြီးတော့ဖုံးပြပြီးတဲ့အချိန်ကျမှ2မိနစ်3မိနစ်လောက်လိုကြမှာအဲ့ဒီတပည့်ယဟန်ကြီးကကြောင်းကြံရမြာကျောင်းမြတ်ညောင်လာတော့ဘုရားယဟန်ကြီးကလည်းပြောတာပေါ့လေအရှင်သာရိပုတ္တရာမထေရမြတ်ကလည်းမိန့်တော်မူတယ်တင်ယဟန်ငါရှင်ငါရှင်ရဲ့မွန်ဝေစု12နိုင်ထုကဏီမွန်တေကရောမှာဖြစ်တဲ့အတွက်အဲဒီတော့က12နိုင်ပြသုံးမှသုံးမှာပေါ့နော်မွန်တေကဏီဖြစ်တဲ့အတွက်မွန်တေလူစေတဲ့ဖြစ်တဲ့အတွက်တပိတော့ဖုံးလိုက်ပါတယ်အဲဒီလိုလည်းပြောရောဟိုမွန်ဝေစုမစားလိုက်ရတဲ့အမြင်ထွက်သွားတဲ့ကိုတော်လေးကရှင်မြန်လောကမှာလူတိုင်းအကောင်းကြိုက်ကြတဲ့လူတွေပါပဲလောကမှာအကောင်းမကြိုက်တဲ့သူဆိုတာမရှိပါဘူး။အရှင်မြတ်လည်းအကောင်းကြိုက်လို့စားကြတာဘာမှမဆမ်းပါဘူး။ငော့ပြီးတော့ပြောလိုက်တာနော်။လောကမှာအကောင်းမကြိုက်တဲ့သူတရားမှမရှိပါဘူးခင်ဗျာ။မဲ့ရွယ်ပြီးတော့ပြောလိုက်တော့ရှင်သာရိပုတ္တရာမထေရမြတ်မတော့ဘူးတန်ဝေကရရတယ်။အကြီးအကျယ်တန်ဝေကရသွားတယ်။ဩ။သူတစ်ပါးရဲ့မုန်းဝေစုလေးငါစားလိုက်မိတာနဲ့အကောင်းကြိုက်တယ်လို့ပြောခံရတယ်။လောဘကငါရဲ့ကာယကံငါရဲ့ဝစီကံမှာကိလေသာငွေတဲ့လောဘကိလေသာငွေတဲ့လေတွမိုးတို့ဖြစ်သွားပါဘောလားတော်ပြီဒီနေ့ဒီချိန်ကစပြီးတော့မုန်ခဲဝဲငါဘတော်မှမခွန်မီတော့ဘူးအဲ့ဒီလိုအဋ္ဌံပြုတော်မူလိုက်ပါလေအဲ့ဒီအဋ္ဌံပြုပြီးတဲ့နေ့ကစပြီးတော့အရှင်သာရိပုတ္တရာမထေရမြတ်ဟာအာယုဇွန်မဲ့ဖြစ်ပြီးနေဇွန်မဲ့ဖြစ်ပြီးဆွမ်းမဲ့ဖွင့်ပေးပါတယ်ခဲဝဲလုံးဝမခွန်ပါဘူးဘာမုန်မဲ့ကက်ကမခွန်ပေးပါဘူးဘာတတိပဲကက်ကမခွန်ပေးပါဘူးမုန်တတိအဆရှိတဲ့ခဲဝဲပရိနိဗ္ဗာန်စံတော်မူတဲ့အချိန်လုံးဝမဖုံးပြီးတော့ဘူးလောကမှာအကောင်းမကျိုက်တဲ့တွေကိုဘယ်ရှိမလဲဖတ်ရလဲပြောလိုက်တဲ့စကားလေးတစ်ခုကြောင့်တန်ဝေကကြီးကြီးကျက်ဖြစ်ပြီးတော့မုန်ခဲခွက်ကိုရသက်ပန်စွန့်ပယ်တော်မူလိုက်ပါတယ်ယုတ်ရဲ့ကြည့်လိုက်တော့ရှင်သာရိပုတ္တရာမထေရမြတ်ကြီးစိတ်တူတက်လိုက်တာစိတ်ကောက်တက်လိုက်တာချင်းစရာမရှိဘူးလားရှိတယ်ဒါပေမဲ့ရှင်သာရိပုတ္တရာမထေရမြတ်ကဒေါသကိလေသာအကျဉ်းမဲ့ပယ်တတ်ပြီးသားဖြစ်လို့စိတ်လည်းမတူပါဘူးစိတ်လည်းမဆိုးပါဘူးစိတ်လည်းမကောက်ပါဘူးစိတ်လည်းမညစ်ပါဘူးကိုယ်ဒီကောင်းကြိုက်တယ်လို့ပြောခံရတာကလည်းတိခန့်ခွင့်လွန်နိုင်ပါတယ်ဒါပေမဲ့အခုလုံမုန်ခဲဝဲကိုလုံးဝစွန့်ထုတ်လိုက်တာမုန်ခဲဝဲစားစားဘုန်းတော်ပြောနေကြတာပါပြတ်သားလုံးတော်ကိုပြောနေကြတာပါဆိုတော့အခုမှဒီလိုပြတ်သားတာမဟုတ်ပါဘူးအလောင်းတော်ဘုရားကလည်းဒီလိုပဲပြတ်သားခဲ့ပါတယ်ဆိုပြီးဇတ်တော်ကြီးပြန်ပြောကြတယ်လူရင်းကတော့ဘဝတစ်ခုမှာရှင်သာရိပုတ္တရာမထေရမြတ်ကငွေဖြစ်ခဲ့တာပေါ့။ဦးဇင်းတို့ရဲ့မြတ်စွာဘုရားအလောင်းကငွေစိတ်ဖြီးစီကျွမ်းကျင်တဲ့ဆေးဆရာကြီးဖြစ်ခဲ့တာ
မွေစိတ်မှမဟုတ်ပါလေစိတ်မှလည်းကိုရှင်းထုတ်နိုင်တယ်စေးစီရင်ဖြစ်ခဲ့ဘူးတာအဲ့ဒါတခါတည်းကကိုရှင်သာရိပုတ္တမထေရလောင်းမွေကကိုက်လိုက်ကဲ့တော့စေးစီရလာပင်စေးစီရကအိမ်ကျသွားပြီးတော့စေးလေးလူနာရှင်ကိုမေးတာပေါ့လေလူနာကိုမေးတယ်စေးကွင်းပြီးတော့စေးလိမ့်ပြီးတော့ဒီအစိတ်ကိုအပြင်ထုတ်လို့လည်းရတယ်ဒါမှမဟုတ်ကြိုက်တဲ့မွေကိုခေါ်ပြီးတော့ဒီအစိတ်ကိုသူ့ကိုပဲကြိုက်တဲ့နေရာကနေပြန်ထုတ်ခိုင်းပြန်ဆုပ်ယူခိုင်းယူလေရတယ်ဘယ်နည်းနဲ့အစိတ်ဆုပ်ပြရမလဲအဲ့လိုဆိုတော့စေးလိမ်စေးကွင်းပြီးတော့စိတ်တွေထွက်ကြအောင်လုပ်တဲ့ကြတော့ဘာမှမထူးဆန်းဘူးပေါ့မြင်ကွင်းမထူးဆန်းဘူးကြိုက်တဲ့မွေကိုတိုင်းလာပြီးတော့ကြိုက်တဲ့နေရာကနေအစိတ်ကိုပြန်ဆုပ်ယူသွားတာကြတော့ထူးဆန်းလို့မလို့အဲ့ဒီလိုပဲဆုပ်ယူပြီးပါကြိုက်တဲ့မွေကိုပဲဒီအစိတ်ပြန်ဆုပ်ခိုင်းပါတန်းတဲ့ဘုရားလောင်းဆင်းဆရာကဂါရမန္တလေးပြုပြီးတော့အဲ့ဒီမွေလှမ်းခေါ်လိုက်ခေါ်တော့မွေလေးကရောက်လာရောက်လာပြီးတော့တင်တီလူကိုကြိုက်တယ်ဆိုတော့ဟုတ်လားဟုတ်ပါတယ်ကဲတင်ကြိုက်တဲ့နေရာကနေတင်ထုတ်ထုတ်လိုက်တဲ့စိတ်ကြီးပြန်ဆုပ်ယူလိုက်ပါအဲ့ဒီလိုပြောတော့မွေကပြန်ပြောတယ်ကျွန်ုပ်တကြိမ်တကစွန့်ထုတ်ပြီးတဲ့အရာဝတ္ထုကိုဘယ်တော့မှပြန်ယူယူထုံးစံမရှိပါဘူးစွန့်ပြီးသားအစိတ်ကျွန်ုပ်ရဲ့ကလွန်းထဲကနေစွန့်ထုတ်ပြီးသားအစိတ်ကိုဘယ်တော့မှပြန်ပြီးတော့စွန့်မနိုင်ပါဘူးအတ္တတာသိခံမယ်စွန့်ပြီးသားအစိတ်ကိုဘယ်တော့မှပြန်မစွန့်စွန့်တိရဘုရားလောင်းဆိုင်ဆိုင်ကကဲသင်အစိတ်စင်းပြန်မစွန့်ရင်တော့သင်ကိုမီးရှို့ပြီးတော့တတ်ရမှာပဲဆိုပြီးတော့ဘေးမှာရှိတဲ့ထင်းရောက်နေကပ်ပြီးတော့မီးပုံကိုဖိုးကဲသင်အစိတ်စုတ်မလားမီးပုံနဲ့ဆင်းပြီးတော့ပြေးမလားမီးပုံနဲ့ပဲဆင်းနေတယ်အစိတ်တော့တော့မှမစွန့်ဘူးဆိုပြီးတော့ရှင်သာရိပုတ္တံဘုရားလောင်းမွေကမီးပုံကြီးကြီးကြီးသွားတာအဲ့ဒီမှာလည်းဘုရားလောင်းဆိုင်ကအမိလှမ်းဆိုင်ပြီးတော့ကဲကဲကဲမင်းစိတ်တက်တာမှုတော့ငါလေးစားပါလေကွာမိဘကြီးတွေကဖုံမဆင်းလိုက်ပါနဲ့ဒီနေ့ဒီချိန်မင်းစိတ်တက်ပြန်မဆုတ်ခိုင်းတော့ပါဘူးဒီနေ့ဒီချိန်ကစပြီးတော့သူတစ်ပါးကိုညင်စင်မှုမပြုပါနဲ့ငါဘာတိလာလေးဆောက်တည်ခိုင်းပြီးတော့ရာသက်ပါသူတစ်ပါးကိုဒီလိုအစိတ်တွေနဲ့မနှိမ့်ဆက်ပါဘူးလို့အကြီးကြီးတောင်းတာပေါ့လေရှင်သာရိပုတ္တမထေရဝင်ကလည်းနောက်ကဘုသူ့ကမှဒီလိုအစိတ်နဲ့မပေါက်တော့ပါဘူးမညင်စေတော့ဘူးဆိုတော့တတိပြီးပြီးတော့တော်တဲ့ပြန်ဝင်ပါလေကိုယ်ပါဇက်ကထုတ်လိုက်ပြီးတာအစိတ်ကိုပြန်ဆုပ်ယူရလားအဆုပ်ယူအဲ့ဒီပြတ်သားမှုကိုဦးစင်းတော့တိတ်ကြည့်ညိုတယ်ကြည်လဲကြည်ညိုတယ်အားလဲအားကြတယ်ပြတ်သားတဲ့လူတယောက်လည်းဖြစ်ချင်တယ်ဒီဇတ်တော်ဒီဝိတုဒီဖြစ်ရက်လေးကိုကြည့်ပြီးတော့ဘယ်လိုစင်းတော့ကပြတ်သားဆိုတဲ့စကားလုံးလေးပါတယ်တရားတော်ကိုတော့တတ်တတ်ဟောအောင်ပါပါကိုယ်ရတိုင်းမဲ့ယဟန်ဆိုတော့အခြားကုန်တွေပါပေါ်လွန်ပြောရတာတဲ့လည်းပြန်နေအခုဒီရှင်သာရိပုတ္တရာမထေရမုံခဲဝဲတက်လုံးမဖုံးပြီးတော့တာကိုကြည်ချင်အချင်းရှင်သာရိပုတ္တရာမထေရတဏ္ဍာလောဘကိလေသာတွေညှင်းနေတယ်ဆိုတာမထင်ရှားဘူးလားညှင်းရတာတောင်မှရိုးရိုးညှင်းရလားအငွေ့သက်မကြံတလောက်ညှင်းရတာလားအငွေ့သက်မကြံဘူးတို့ကိုထင်ရလောက်ရှင်သာရိပုတ္တရာမထေရကိလေသာတွေညှင်းနေပါတယ်ဒီတော့ကာမဝတ္ထုဒုလားစရာနှစ်သက်စရာတာယောက်ရာသီစီဝတ္ထုတွေပေါ်မှာကိုယ်ဘလောက်စွန့်နိုင်တယ်လေစွန့်ပြီးသားရာကိုကိုယ်ဘလောက်ပြတ်သားတယ်လေကိုယ့်ကိုဆင်ခြင်စမ်းသာရုံနဲ့နော်ဒါနကောင်းမှုမှလည်းလေဒါနကောင်းမှုပြုတယ်ဆိုတာလေကိုယ်ပိုင်ဆိုင်တဲ့ပစ္စည်းဝတ္ထုစွန့်လိုက်တာပဲမဟုတ်ဘူးလားအဲ့ဒီပေါ်မှာဘလောက်ပြတ်သားတယ်ဆိုတာနန္ဒာရှင်ထုံမတော်မှလည်းခေါ်ခဲ့ပြီးသားပြင်လိုက်ရင်ပြတ်သွားမှာပါဆိုတဲ့တရားတွေမှလည်းခေါ်ခဲ့ပြီးသားပြတ်သားဖို့မလိုဘူးလားပစ္စည်းဝတ္ထုစွန့်တဲ့ကိစ္စမှမဟုတ်ပါဘူးဘယ်ကိစ္စမှမဆိုပြတ်သားဖို့ရည်ကြီးတယ်ငယ်ငယ်တုန်းကဟိုဝတ္ထုဆောင်ပေါ့လေဝတ္ထုကတော့အချစ်ဝတ္ထုပေါ့အဲ့ဒီအချစ်ဝတ္ထုကဦးဇင်းတို့ကအချစ်ဝတ္ထုဖတ်တယ်ဆိုလည်းပဲမှတ်စရာသားစရာလေးတွေဝင်လေးလေးနဲ့ကွန်းထားပြီးတော့မှတ်စုဆောင်တွေထည့်မှတ်လိရှိတာပေါ့ဒါပေမဲ့အဲ့ဒီမှတ်စုတွေကတော့မရှိတော့ဘူးသူများကကောင်းလို့လို့ကုကျင်တယ်ကုကျင်တယ်ဆိုယူသွားပြီးတော့ပြန်မပေးပျောက်သွားတာမှတ်စုတွေလည်းမရှိတော့ဘူးအချစ်ဝတ္ထုမှတ်စုတွေလေချေကြောင်းနေတာမဟုတ်ပါဘဝအကြောင်းကြီးရိတ်မှတ်ထားတာပါနော်နောက်ပိုင်းတော့မှတ်စုဆောင်တွေငန်းငါးပြီးပြန်မပြီးကြောက်တယ်လို့စိတ်နှံပြီးတော့ဘယ်တော့မှမမှတ်တော့ဘူးဘာမှကိုမှတ်စုဆိုတဲ့ဥစဉ်ဘဝမှာရှိကိုမရှိဘူးနော်တရားတွေဟောကောင်းတဲ့ပေါ်တာပဲချက်ဟောနေတာမှတ်စုကိုမရှိဘူးအဲဘာလေးတခုတော့မှတ်မိနေတယ်လဲဆိုတော့စကားပြတ်မှချမ်းသာတယ်လို့စိတ်ပြတ်မှနိဗ္ဗာန်ရောက်တယ်အမေလားအဖေလားမသိဘူးဇက်ကောင်ဇက်လိုက်မိန်းကလေးကိုသူ့ရဲ့အဖေတော့မသူ့ရဲ့အမေတော့သူ့ရဲ့အမေလေးပေါ့လေတယောက်ကဆုံးမလိုက်တဲ့ဇကာလေးတမီးရဲ့လောကမှာဇကာပြတ်မှာစီဝါတက်တယ်စိတ်ပြတ်မှာနိဗ္ဗာန်ရောက်တယ်အမြဲတမ်းကောင်းတယ်နော်တန်တမ်းမှုကြောင့်ပြောပြီးဆိုတော့ဦးဇင်းတို့ကတရားခွဲကိစ္စပဲတတိယတော့တာပဲတရားဝရီလက်ခံပြီးတော့ဟောတဲ့ကိစ္စမှာဦးဇင်းကပြတ်သားတယ်လို့လားမပြတ်သားတယ်လို့လားအော်မပြတ်သားလို့ဒီနေ့ပြန်မောင်ရောက်လာတာဟုတ်ပြတ်သားရင်တရားဘူးနော်
အဲ့တော့တရားကလုံးဝမဟုတ်ပြီလို့မဟုတ်ဘူးတလားတော့တစ်နှစ်ကိုတလားတော့ဟောပြီမယ်လို့ဆုံးဖြတ်ထားတာတမတ်တဲ့လားရဲ့ပြန်မလွန်သွားရင်လည်းမကန်တော့ဘူးလို့ဆုံးဖြတ်ထားတာပေါ့ဒီဇင်ဘာ18ရက်နေ့အစဟောခဲ့တာဆိုတော့ဇန်နဝါရီ18ဆိုတလားမကြည့်ဘူးလားပြီးတော့ဇက်ကွဲဆိုပြန်အောင်ပါနော်အဲ့တော့မပြတ်မနေခုဆက်ဟောနေတယ်ဆိုတော့မပြတ်သားလို့ပေါ့တရားဟောရဆိုတာကောင်းတဲ့အလုပ်ပါပဲရှင်ပြကုဏတို့ကရှင်သာရိပုတ္တရာမင်းမကြီးကျန်တဲ့ဆရာကမုံခဲဝယ်ပြီးဖုံးပေးတဲ့ကိစ္စအစားအသောက်ကိစ္စကျန်တာပါတရားဟောတယ်ဆိုတာကအကုသိုလ်လုံးမဟုတ်တာဘာလို့ကျန်သားကျင်ရတာတော့မေးရမဖြေလားဖြေစရာတွေကလည်းအများကြီးရှိတယ်ဒါပေမဲ့ဒီမှာတော့တိတ်အများကြီးရှိတယ်ပေါ့နောက်မှအမှားစားတော့ဘာလို့ကျန်မှာပဲရေတော့ပေါ့ပေါ့အဲ့တော့ဦးဇင်းအရှင်သနာဓိကကိုရှင်သနာဓိကလို့သိကြတာကတရားဝဲကြောင့်သိတာလားစာဥကြောင့်သိတာလားဩဒါနဲ့စာဥတွေပဲဆက်ဖတ်ကြတော့ဘောဘာဖြစ်လို့တရားဝဲပြန်လာတာစာဥဖတ်လည်းမပြည့်စုံဘူးလားပြည့်စုံပါတယ်ဒါပေမဲ့အရှင်လက်လက်လေးနဲ့ပြည့်ပြည့်လေးတာပေါ့ဟုတ်လားအရှင်လက်လက်ခေါ်လာလို့လည်းနားကျင်ကြသေးတာပေါ့ဒါကြောင့်အတင်းအရမ်းမှဇုတ်ကိုလာပြီးတော့ပြင့်နေကြတော့တာနော်ဦးစင်းတို့ကလည်းအာဏာတက်တဲ့သူမပြတ်သားတဲ့သူမခိုင်တဲ့သူတွေပဲပြောရမှာမသိပါဘူးနော်စိတ်မခိုင်တဲ့သူဆိုတော့တရားဝဲသာပြင့်လို့မျက်နှာလေးဇီးဝဲလောက်နဲ့ငင်တဲ့ကွက်တနာပြီးတော့အာဏာပြီးတော့ကဲကဲကဲဆိုပြီးတော့ပြေးလိုက်ရတယ်အဲ့ဒီလိုနဲ့တရားဝဲကရဲရှည်နေတယ်ဒီနေ့ဆိုရင်နှစ်လဆက်တိုက်ဖြစ်သွားတယ်အဲ့တော့တရားဟောတာကောင်းတော့ကောင်းပါတယ်သို့တော့တစ်ဖက်မှာစာဥကိစ္စစာရေးတဲ့ကိစ္စစာဥစီစဉ်တဲ့ကိစ္စအများကြီးပဲချိခိုက်ပါတယ်ပြောမှဆိုတော့ကြီးကျယ်ချိခိုက်ပါတမ္မလာလေးတလားကွက်တိဟောရင်တော့ချိခိုက်မှုကမသိတာဘူးပေါ့လုံးဝမဟောရတဲ့ဆင်တော့အနေနဲ့များတော့ချိခိုက်တာပဲဒါပေမဲ့တမ္မလာမဟုတ်ဘဲနဲ့စာဥကိစ္စလုံးပဲလားဒီမှာသွားပြီးတော့ချွေရည်နေတဲ့ဆင်ပြီးတော့ဟိုတည့်ရည်ဒီတည့်ရည်သွားခေါ်လိုက်တော့စာဥကိစ္စကကြီးကျယ်ချိခိုက်တယ်ခု23ဦးမြောက်စာဥကဘာစာဥလုံးပါစာဖတ်ပြီးတဲ့ဆုံး23ညောင်စာဥကမစာဥမပေးလို့လေဒါနဲ့ပေးတဲ့အကောင်တော့လိုက်ပေးမှဖြစ်မယ်နော်မချစ်တဲ့မမုန်းတဲ့တွေ24ညောင်စာဥကအနီဝေးပြီးမဲ့အဝေးနေမဟုတ်ပါဆိုပြီးတော့ထုတ်ဖို့စီစဉ်ထားတာရေးသားထားတာ95ရာခိုင်ရေးပြီးနေပြီဒါပေမဲ့လည်းလုံမလာတဲ့မှာကိုတည့်ရည်ပြင်းနေတဲ့တရားပွဲလူတွေနေရတဲ့ဆက်တာလည်းရှိတယ်တရားမြေချတာလည်းရှိတယ်တပတ်ချတာလည်းရှိတယ်အဲ့လိုလေးကိုကိုလိုကလန်နေကြားခံသွားတော့အဲ့ဒီစာအုပ်ကဒီဇင်ဘာလကုန်မှာထွက်ရမယ့်စာအုပ်ကုရတိမထွက်နိုင်ဘူးထွက်ဖို့ဆိုတာဝေရပုံနေတဲ့အနှံ့နဲ့ဆင့်ချင်ကိုမရောက်ပြန်ဘူးစာပေစီစီရတင်တဲ့ဆင့်ချင်ကိုမရောက်ပြန်ဘူးအဲ့ဒါလေးကဘာရဲ့အနှောက်အယှက်လဲဆိုရင်ဟောတရားဝဲကြီးရဲ့အနှောက်အယှက်ဟုတ်လားတရားဝဲကြီးရဲ့အနှောင့်ရှင်အဲဟုတ်တယ်ခုနကကမကြီးပြောတာပုံမှန်တယ်မပြတ်သားသူရဲ့အနှောင့်ရှင်ဟုတ်တယ်ပေါ့ကိုသားပြတ်သားလို့ရှိရင်တော့ဘလောက်မျက်နှာပူတဲ့လူဖြစ်ဖြစ်ဘလောက်မျက်နှာနာတဲ့လူဖြစ်ဖြစ်ဟင်းဟင်းနဲ့ညင်းလို့မရဘူးလားခုနကဟင်းရင်းလို့ပဲဟုတ်ကဲ့ဟုတ်ကဲ့ကြီးလုပ်နေတာပြတ်သားလို့လားမပြတ်သားလို့လားမပြတ်သားဘူးအခုဒီမှာတရားနာပြတဲ့ငါကဝိသုမွေရှင်လက်လက်ပူရရှင်လက်လက်နာရဆိုတော့မကြည်ညိုဘူးလားဒါပေမဲ့ဦးစင်းကတော့ကိုကိုကိုလုံးဝမကြည်ညိုဘူးအဲ့ဒါမပြတ်သားလို့လေမေကရုဏာကြောင့်ဟောရဆိုတဲ့ကြည်ညိုစရာကြီးပေါ့နော်တရားနာပြီတရားဝဲလာပင့်တဲ့ဘုံမှာလာပင့်တဲ့သူဒီဘုံမှာသနာတက်တယ်ကျင်နာတက်တယ်နားလေတက်တယ်ခွန့်လွတ်တက်တယ်ဆိုတော့လေမေတ္တာကရုဏာရှင်တော်ကကြည်ရင်တော့လေတရားဝဲပြီးတော်တော်များများလေးလက်ခံပြီးတာကြည်ညိုစရာကြီးပေါ့ဒါမဲ့လို့ပြတ်သားမှုမပြတ်သားမှုရှင်တော်ကကြည်ရင်တော့ကြည်ညိုစရာမကောင်းဘူးသူတစ်ပါးကြည်ညိုဖို့အဓိကလားကိုယ့်ကိုယ်ကိုကြည်ညိုဖို့အဓိကလားလောကကြီးမှာကိုယ့်ကိုယ်ကိုကြည်ညိုဖို့အဓိကသူတစ်ပါးကြည်ညိုဖို့နဲ့ကိုယ့်ကိုယ်ကိုကြည်ညိုဖို့နဲ့ဘယ်ဟာကပိုခက်လဲကိုယ့်ကိုယ်ကိုကြည်ညိုဖို့ကပိုခက်တယ်တရားနာပြတဲ့နာကဦးစင်းကိုသူတစ်ပါးရဲ့ကြည်ညိုခံစေချင်တာလားကိုယ့်ကိုယ်ကိုလည်းကြည်ညိုတဲ့သူဖြစ်စေချင်တာလားကိုယ့်ကိုယ်ကိုလည်းကြည်ညိုတဲ့သူဖြစ်စေချင်တဲ့ဆိုတော့ပြတ်သားရမှာလားမပြတ်သားရဘူးလားပြန်သားရမှာပါဗျာပြန်သားရမှာဆိုတော့တရားဝဲတွေပြည့်မြတ်လက်ခံရမှာလားညင်ပယ်ရမှာလားဟုတ်ဟုတ်ပြီနော်ဟုတ်လားရှင်ဖုံးဝင်ပြည့်တတ်ကညင်ပယ်ရမှာပါဗျာဆိုတော့ညင်ပယ်မှာလဲဆင်းပြီးဆိုတော့တရားမှမလာတော့ဘူးနော်ကြည့်ရစီနောင်နေညင်ရတော့မှာပေါ့ပ
จันทามุจังจะพ่อพ่อเบี้ยวนี่เลยชาริกากูเป็นโอ้คุณยังดีกันจวนอ่ะพอลีนั่นท่องงานกูนี่มันละนั่นสักคนยังกันซ้ำอยู่จังเดือนเดียวสักครั้งเลยยิ่งบาดยาบุรีต้องมาขอรู้รู้รู้บริษัทพ่อพ่อเบี้ยวนี่เลยชาริกน้ำบังเจอร์ปัญญาตาลกับลูกชายสักเกตันน่ารักกว่าพ่อมาชิมเองดีจันทวารีติกันนี่ต้องจะเจตันน่ารักกว่าพ่อมาชิมเองชิมมันได้สุดหรอแต่กายุเชื่อมโนกันเป็นกันนี่ยังยงอยู่นะตลาดเราพบว่าพี่ตลาดเราพบว่าพี่อาศัยเราเราจะได้ทันเดียกันนักคุ้มเชิดวารียังบาดเดียวรีดงว่ามาคอยยังใช้ได้ทันงานเลยตักดูตอนนี้เนี่ยตลาดเราคอยยังงานเลยได้ทันตักดูอะไรได้เนี่ยนึกว่าเบรดิชังบูบังมั้งเกิดเชื่อพงไปมาเบรดิชังบูบังมาเนาะတနေ့တွင်တလားတလားတွင်တည့်ရချင်းခက်ခဲတယ်ကဲအဲ့လိုဘယ်လိုသွားမှမသိသေးဖြစ်နေတာနော်အဲ့ဒါကကရှင်သာရိပုတ္တရာမထေရ်မြတ်ကြီးတို့ ਨੇ ကြွားခြင်းတိုင်းကြွားနေတော့တာအဲ့တော့ပြတ်သားရမယ်ဆိုတာကအဓိကကတော့မလုတဲ့မလုထိုက်တာတွေမလုဖို့ပြတ်သားရမယ်မပြောတဲ့မပြောထိုက်တာတွေမပြောဖို့ပြတ်သားရမယ်မတွေးတဲ့မတွေးထိုက်တာတွေမတွေးဖို့ပြတ်သားရမယ်လူရင်းကတော့မကောင်းမှုမှန်သမျှမပြုလုပ်ဖို့ပြတ်သားရမှာပါဒါကအဓိကပဲနော်တရားဟောတဲ့လူကတော့ကောင်းတဲ့လူပါပဲသို့တော့ခုနမကောင်းတဲ့အလုပ်မှန်သမျှမလုပ်ဖို့ပြတ်သားရမယ်ကောင်းတဲ့အလုပ်ကြပြန်တော့ရောကောင်းတဲ့အလုပ်တွေလုတဲ့တဲ့အလုပ်တွေလုထိုက်တဲ့အလုပ်တွေကတော့အများကြီးရှိတာလေလုတ်တဲ့အလုပ်တွေအများကြီးရှိတဲ့ထဲကမှလုတ်ချင်တာကိုလုပ်ရမှာလုတ်ချင်တာတွေအများကြီးရှိတဲ့ထဲကမှလုတ်နိုင်တဲ့တော့ပဲလုပ်ရမှာလုတ်တဲ့နိုင်ရင်လုတ်ချင်တာရင်လုတ်နိုင်တာရင်လုတ်တဲ့နာကိုလုပ်ရမယ်ပထမဆုံးယူရမှာကတော့ကိုလုပ်ရမယ်အလုပ်တွေကဘာယူရမလဲဆိုရင်လုတ်တဲ့အလုပ်ယူရမယ်လုတ်တဲ့အလုပ်တွေရကလည်းအများကြီးရှိတဲ့ထဲကမှကိုလုတ်ချင်ဆုံးလုပ်ကိုယူချင်ရမယ်ဟိုကလည်းလုတ်ချင်ဒီကလည်းလုတ်ချင်လုတ်တဲ့နာတွေကမှလည်းလုတ်ချင်တာတွေကအများကြီးရှိနေတဲ့အခါကျတော့ဘာကိုထပ်ယူရမှာလဲကိုလုံနိုင်တာကိုပဲယူရမှာလုံနိုင်တာကိုလုံနိုင်တဲ့အတိုင်းအတာတက်မှာပဲလုံရမှာပဲလုံနိုင်တာတွေကလည်းအများကြီးရှိပေမဲ့လုံနိုင်တယ်ဆိုတာကအကြီးချင်းရလုံနိုင်တာလည်းရှိတယ်လို့ကျမ်းမယူရလုံနိုင်တာလည်းရှိတယ်စိတ်သက်ရေးရရလုံနိုင်တယ်ရှိတယ်လုံနိုင်ဆိုတာကအများကြီးကြည့်ရနေတာနော်အကြီးချင်းရလုံနိုင်တဲ့ထောင်ကျမ်းမယူရမလုံနိုင်ဘူးဆိုရင်ဒါမလုံနိုင်ဘူးတတ်မှတ်ရမှာပဲအဲ့တော့လုတ်တဲ့နာရီအများကြီးရှိတဲ့ခါကလည်းကိုယ်အလုတ်တဲ့ဆိုအလုတ်ကိုပဲအဓိကမနာထားကြည့်လို့ရမယ်အဓိကနဲ့တာမညာခွဲခြားနားလည်ရမယ်လို့ဆိုလိုတာပေါ့ဒါဆိုရင်တာမညာအလုတ်ကိုပြက်ပြက်သားသားဆွန့်လို့ဖို့မလိုဘူးလားလူတွေအခုတရားဝင်ကျင်းပနေတယ်ဆိုတော့ရှေ့မှာဆက်လူလာဖုန်းပြောတာလည်းပဲဆွန့်လို့ဖို့မလိုဘူးလားဟောဟယ်လိုတန်ကြားလို့ပြောတာပါနော်တရားဟောနေတဲ့အချိန်မှာဟန်ဖုန်းတွေအားလုံးသိထားကြပါစီဝါရီနဲ့တရားဓမ္မနဲ့ဘယ်ဟာကိုအရေးကြီးတာလဲ။တမလတရားဓမ္မကြောင့်ဆက်တာပါဖះဆိုတော့ဘာမှမတတ်နိုင်ဘူးနော်။တရားဝဲဘရော့ပြီးမလဲဘရော့ကားလာယူအောင်လဲဆိုတော့လည်းမတတ်နိုင်ဘူးပေါ့။တက်တားရမယ်ကြောင့်လည်းကွဋ္ဌိကိုဝန်သွားတော့တာနော်။ပြန်တားရမယ်ဆိုတာကမလုတဲ့နာမှန်သမျှမလုဖို့ပြန်တားရမယ်။လုတဲ့နာတွေအများကြီးရှိတဲ့ထဲကလည်းအဓိကမကြတဲ့အလုပ်တွေကိုဆွတ်လို့ကိုပြန်တားရမယ်။တရားဟောတဲ့ကိစ္စကတော့ကိုယ့်ကိုယ်ပြန်သားမှဆိုကိုယ့်ကိုယ်ပဲစဉ်းစားပြီးကိုယ့်ကိုယ်ပဲထိတ်ဆံမှာတော့မယ်နော်။လောဘကိလေသာငြိမ့်ဤတဲ့ခုံလေးကိုအာရုံပြုပြီးတော့ကြီးညိုနေတာ။ဒီပြတ်သားတဲ့ဝိတုလေးကိုလည်းနဲ့ပြတဲ့မှာလည်းကြားတော့ကြားဝင်မှာပါ။ဒါပေမဲ့အကြားတော့နေလေးပဲ။ဥစဉ်တော့တိတ်ကိုကြီးညိုတာပဲ။ကိုယံဘွားဒီဇက်တော်လေးစဖားကလေးကစိတ်ထဲကကိုယ်မပြောက်တော့ဘူး။လောဘငြိမ့်မှုခုံပြီးတော့ဘာကုန်သွားအောင်လဲ။တော်သားအရှင်သာရိပုတ္တရာမထေရ်မြတ်ကြီးတော်သားကြီးတဲ့သာရကလေးဘာများကြောက်လို့တခိုင်းမျိုးမပြောပါဘူး။ဘုဆောင်မဖတ်ပြီးတော့ပို့ပြီးမှာနော်။ကိုထရအောင်လို့ဆောင်မမဖတ်ရတယ်ခင်ဗျာ။ဒါလည်းမင်းမိမကြောက်လို့မဖတ်ရပါဘူးခင်ဗျာ။မယုံပါဘူး။ဖတ်ပြီးလိုက်ပါပြီနော်။ကဲတော်သားကျင်တာလည်းသာရကလေးဖြစ်ပြီ။ကျန်ရုံနဲ့ကျန်ရုံနဲ့ပါလို့လိုက်နာပါလေ။ကျွင်းလေးဥမာတိုင်းလိုက်နာ။အဲ့ဒါလေးပဲနာရကထွန်းပြရတာလေဒေါသမှာပို့ပြီးတော့ချက်ချတာကြတော့ရှင်သာရိပုတ္တရာမင်းမြတ်ကြီးကသီခံမှုအာသိကောင်းတာပဲသိပြီးတော့သီခံတတ်တာပဲနဲ့နာမည်ကြီးတော့ပုံနာတယောက်ကစမ်းကြည့်နေတယ်ဟာရှင်သာရိပုတ္တရာတို့တော်တော်သီခံတတ်တယ်ဒီလိုနဲ့ငါဟုတ်မဟုတ်စမ်းကြည့်မှာပဲဆိုပြီးတော့ဒီနေ့ရှင်သာရိပုတ္တရာမထေရ်နဲ့ဆွမ်းခံထွက်ဆွမ်းခံထွက်တဲ့အချိန်မှာနောက်ကနေလက်ဝါးနဲ့အားရိုက်ချကြောပြင်းကိုရောတင်လိုက်တာပေါ့တစ်ချက်ထက်နဲ့အားနာပါရိုက်ချ
လက်ဝါနဲ့ရိုက်တာကြတဲ့လက်သီးနဲ့ထိုးပြီးလက်ဝါရောလက်ရောနှစ်ခုသုံးချတာပေါ့နော်အဲ့ဒါအားနဲ့တင်းတွန်းနဲ့တော့ခန္ဓာကိုယ်လေးကတော့လည်းရင်းနေသွားတာပါဒါပေမဲ့စိတ်ကမပြင်းနဲ့ငါနောက်တော့ဘယ်သူရိုက်တာလဲဆိုတော့လှည့်လည်းမရှိပါကိုယ့်အကူဆက်ပြီးတော့ဆွမ်းခံကြွနေတာလေဒါဝိတုကြောင့်အင်းစိတ်တော့မပြောဘူးအကျဉ်းမြင်ပေါ့နော်ဒေါသကိန်းနာလေးပေါ်လို့ယူနေအဲ့ဒါပုံနာပြန်ကရှင်သာရိပုတ္တံမြတ်မြတ်ကြီးဒေါသကင်းနေတိခန့်တဲ့တိခန့်မှုအားကောင်းနေဆိုတာစမ်းရင်နဲ့နေနေရှင်သာရိပုတ္တံမြတ်မြတ်ဆွမ်းခံကြနေတယ်လို့ကြိုးပြေကိုလက်ဝန်းနဲ့အားကုန်သုံးပြီးတော့ရိုက်ချတယ်။ဒါမှမဟုတ်ရှင်သာရိပုတ္တံလုံးဝဆင်းနေစိုးပါဘူး။နောက်တော့လည်းမသိဘူးသူရိုက်တယ်လည်းအဲ့မကြည့်ဘူး။ဆွမ်းခံကြမြင်ကြရတယ်။ဒါမှမဟုတ်သီလသမာဓိပညာနဲ့ပြည့်စုံတဲ့ရှင်သာရိပုတ္တံမြတ်မြတ်ကြီးကိုစမ်းတဲ့သဘောနဲ့ပဲဖြစ်ဖြစ်တကယ်ပြန်မှကျင်တဲ့သဘောနဲ့ပဲဖြစ်ဖြစ်လုံလိုက်တဲ့လုံရကူကမကောင်းတဲ့အတွက်ပုံနာရဲ့တကူလို့ပူလောင်လာတာပဲဒီနေရာမှာလည်းကောက်ချက်ချမယ်ဆိုအများကြီးပေါ့ဒီဓမ္မပဒဝိသုလေးဝိသုကိုတိကျထုံးလို့ပြီးတော့ကောက်ချက်ကလေးချချရင်တော့တရားတော်ကိုတိကျလည်းဖြစ်မှာပေါ့တချို့ကသူတော်ကောင်းပုံမှုတွေကိုတကယ်သူတော်ကောင်းဟုတ်မှုစမ်းတဲ့သဘောနဲ့ဟိုဟာလေးနဲ့စမ်းဒီဟာလေးနဲ့စမ်းဟိုလိုလှုပ်စမ်းဒီလိုလှုပ်စမ်းစမ်းတာတွေလည်းရှိလားစမ်းတာတွေလည်းတည်ထားပါစမ်းတာမှလို့ဝမ်းမလိုက်ဘူးဖြစ်တယ်နော်အဲ့ဒါမဟုတ်တဲ့ဤမမှန်တဲ့ဤနဲ့သွားဆန်းရင်အကုသို့ဖြစ်တာ။အဲ့ဒါတိခန့်တက်တာဟုတ်မဟုတ်သွားဆန်းလိုက်တာဟာတိခန့်တက်တဲ့ဟေ့ဆိုနဲ့ပြီးထောင်ဖို့ဘူး။တကူလုံးလုံးလောင်းလာတာ။တကယ်လို့ဒါမတောင်းမှမဟုတ်ရှင်အဲ့ဒီဉာဏ်ကြီးညီညွတ်ပြီးသိမှာပဲ။အဲ့ဒါရှင်သာရိပုတ္တံမထေရကိုအချက်ချင်းပဲတောင်းမှန်တော့တာပေါ့လေ။ရှင်ဖြားကိုတပြီးတော့လက်ဝါနဲ့ရိုက်နေတာခွန့်လွတ်တော်မူပါ။ခွန့်လွတ်ပါလေ။ရှင်ဒီတိုင်းမဆွမ်းနိုင်ကြွရပါရှင်ဗျခွလွတ်တယ်ဆိုတာဒီတိုင်းမရဘူးခင်ဗျာမသူကလည်းအကြက်ကြိုင်တာနော်ခွလွတ်တယ်လို့ပြောနေတယ်တပည့်တော်လက်မမရသေးတဲ့တပည့်တော်ကိုတကယ်ခွလွတ်တယ်ဆိုရင်အရှင်သာရဲ့တပည့်လေးတပည့်တော်ပေးပါတပည့်တော်အင်းကိုဆွမ်းခံကြပါဒီနေ့ရှင်သာရဲ့တပည့်ကတပည့်တော်အင်းကဆွမ်းနေပဲလောင်းလိုက်ပါဆင်းတယ်နဲ့ရှင်သာရိပုတ္တံဘုရားကလည်းတပည့်လေးပေးလိုက်တယ်အဲ့ဒါရှင်သာရိပုတ္တံမထေရရဲ့ကျိုးပြင်းကိုလက်ဝါနဲ့ရိုက်တဲ့ကိုမြင်လိုက်ရတဲ့တွေကဒုတိယဓာတ်ကြီးဆွဲချလာပြီးတော့ဒီပုံနာတတ်မယ်ဆိုပြီးတော့လာကြတယ်ရှင်သာရိပုတ္တံမထေရကအရင်မှဆွမ်းလို့ခံယူပြီးတော့ပြန်ပြန်ထွက်လာအဲ့ဒီပုံနာကိုပဲဒီသဘိတ်ပေးလိုက်တယ်တခါတော့ဒီသဘိတ်ကိုတခါတော့ပဲကန်ခဲ့ပါဘာလို့လဲဆိုတော့တကယ်လို့ဒီသဘိတ်ကကန်မလာဘူးဆိုရင်တမတော့မှာလေဟုတ်ကဒုတိယဓာတ်ကတမတော့မှာမဟုတ်လားဟုတ်ပုံနာကလည်းကြည့်တယ်သူတမတော့မှာဆိုတော့ရှင်သာတပည့်တော်သဘိတ်ယူပြီးမှပြန်တော့ကလိုက်လာတာအဲ့ဒါနဲ့ရှင်သာရိပုတ္တံမထေရမြတ်ကဲတခါတော့ဒုတိယဓာတ်ကဘယ်လိုဖြစ်လာတာလဲတပည့်တော်တို့မကြည်နပ်ဘူးဗျာ။ဟဲ့ဘာမကြည်နပ်တာလဲ။အရှင်ဖျားကြောပြင်းကိုလက်ဝန်းနဲ့ရိုက်ချတဲ့တပည့်တော်တို့မြင်လိုက်တယ်ခင်ဗျာ။အရှင်ဖျားမှာဘာအကျင့်မှလည်းမရှိဘဲနဲ့သူ့ကိုဘာမှလည်းတုတ်တံမှုပဲနဲ့အလကားနေရင်စော်ခတာတပည့်တော်တို့မခံနိုင်ဘူးခင်ဗျာ။အရှင်ဖျားပုံတိုင်းလက်ထက်ကတပည့်အရှင်ဖျားပြန်ယူပါခင်ဗျာ။အရှင်ဖျားပြန်ယူလိုက်ပါခင်ဗျာ။ပြန်ယူလိုက်လို့ရှိရင်ဟောတမတော်ပါလေ။ဒါသိတော့ရှင်သာရိပုတ္တံမထေရကပြန်မယူပါဘူး။မေးတခါတော့တခါတို့ရဲ့ကြောပြင်းကိုရိုက်တာလားကြောပြင်းကိုလက်ဝန်းနဲ့ချတာလားဖုန်းကြီးရဲ့ကြောပြင်းကိုလက်ဝန်းနဲ့ချတာလားအရှင်ဖျားရဲ့ကြောပြင်းကိုလက်ဝန်းနဲ့ချတာလားတင်တော့ရဲ့ကြောပြင်းကိုလက်ဝန်းနဲ့ချတာမဟုတ်ဘဲနဲ့ဘာလို့တင်တော့ကဂျားရဲကနေစိတ်ဆိုးနေတာလဲဘာဖြစ်လို့ကိလေသာချေရှင်းနေရတာလဲငါရဲ့ကြောပြင်းကိုလက်ဝန်းနဲ့ချတာစိတ်ဆိုးခြင်းဆိုငါကလည်းစိတ်ဆိုးပါလို့စိတ်ဆိုးနေရမှာလေပြန်ရပါကျန်တဲ့ဘုရားမြတ်မြတ်ကပြန်ရပါဆိုလဲပြန်သွားကြရတာပေါ့လေအတူယူစရာလည်းမကောင်းဘူးလားအခုနေတော့ပလင်ပေါင်းကဆင်းတာတရားကိုထရားမဟုတ်စင်ကကြောပြင်းပြောတင်ထလိုက်မလို့နေမလို့ကြောပြင်းပြောတင်တဲ့ဆင်းလို့ဖနှောင်းနဲ့ပေါင်းရအောင်ရှင်သာရိပုတ္တံမထေရရဲ့ဒေါသကိလေသာငြိမ်းမှုကုန်ကလေကြီးညိုစရာကောင်းလိုက်တာ။ဒါကြောင့်ဆလဘစိတ်မြတ်ဖြူစင်ဖြူစင်။ခုနသီလဖြူစင်စင်ကပါရတဲ့မျိုးကြောင်းလိုက်ပေါ့လေ။စိတ်မြတ်ကြည်လင်ယထေရှင်ဥတင်ရှိခိုးပါကြီးဖရာစိတ်မြတ်ကြည်လင်စိတ်မြတ်တယ်စိတ်ကြည်လင်တယ်စိတ်ဆန့်စင်တယ်စိတ်အေးချမ်းတယ်ဆိုတာကကိလေသာငြိမ်းမှုကိုပြောတာပါပဲကိလေသာငြိမ်းတယ်ဆိုတာကလောဘဒေါသမာနဆက်ရှိတဲ့မကောင်းတဲ့တက်တည်ငြိမ်ုံတက်တဲ့မဟုတ်ဘူးတရားဝိရိယတိမ္မာတိမေတ္တာဉာဏ်မ
ုတ္တိတခန္တီအစရှိတဲ့သူတော်ကောင်းတရားတွေလည်းပြည့်စုံတာကိုပြောတာတော့ဘဝတော်တာစတဲ့ကိလေသာကင်းယုံတသက်မြမဟုတ်ဘူးနော်မေတ္တာကရုဏာအစရှိတဲ့သူတော်ကောင်းတရားတွေလည်းပြည့်စုံတာလောဘတွေတော့ငြိမ်းပါရဲ့ဒေါသတွေတော့ငြိမ်းပါရဲ့မေတ္တာကခေါင်းပါကရုဏာကခေါင်းပါဆိုရင်ကိလေသာငြိမ်းနေဆိုတာအပြည့်ဝငြိမ်းနေတာမဟုတ်သေးဘူးကိလေသာတကယ်ပြိဝညီရဲဆိုတာကဘဝတသက်ဆိုင်မကောင်းတဲ့ဋ္ဌတိကင်းယုံတသက်မကဘူးမေတ္တာကရုဏာမုဒိတာဥပေက္ခာတရားဝရိယတိဉ္စမာတိပညာဆက်ရှိတဲ့သူတော်ကောင်းဋ္ဌတိတဲ့အရှင်ဟုံကောင်းကောင်းနဲ့ပြည့်စုံနေတာခုကြည့်ပေါ်ဒေါသစိတ်မတူယုံတသက်မဟုတ်ဘူးတစ်ဖက်သားပေါ်မှာဆန့်ကျင်တဲ့မေတ္တာလည်းမရှိဘူးလားသိခန့်နဲ့ခံပြီးလည်းရှိတယ်လောဘဒေါသတခါတော့လည်းဒီတိုင်းပဲပေါ်မှာယဟန်တော်တော်ပါရှင်သာရိပုတ္တရာဘုရားမြတ်ကိုစိတ်ဆိုးပြီးတော့ရံညှိုးဖွဲ့ဖို့လေလမ်းလေးကြွားသွားရင်လည်းရှင်သာရိပုတ္တရာဘုရားမြတ်ကြွားသွားတဲ့နာမည်မှာအဲ့ဒီယဟန်တော်ကလည်းထိုင်းနေတာဆိုတော့ရှင်သာရိပုတ္တရာဘုရားမြတ်ရဲ့သင်္ကန်းစုံလေးနဲ့သူ့ကိုယ်နဲ့တိုက်နေသွားတယ်အဲ့ဒါကိုတက်တက်လုံတာပါဆိုပြီးတော့ပုဂ္ဂိုလ်ကစိတ်ဆိုးပြီးတော့ရှင်သာရိပုတ္တရာကိုရံညှိုးဖွဲ့ပြစ်ပြီးရှောင်ပြောမကြည်မနက်ပြီးဖြစ်အဲ့ဒါရှင်သာရိပုတ္တရာဘုရားမြတ်ကသိတော့သူ့ဘက်ကဘာမှမှားတာမဟုတ်ဘူးတွားရင်းနဲ့သင်္ကန်းလေးကလေထဲလွန့်သွားတော့ခြားကားယဟန်တော်ရဲ့ခန္ဓာကိုယ်မှာထိမိသွားတာဒါပေမဲ့ရှင်သာရိပုတ္တရာမြတ်ကတောင်းမှပါတယ်ရှင်ဗျာမတော်တဆရှင်ချားရဲ့ခန္ဓာကိုယ်ကိုတပိတော်ရဲ့သင်္ကန်းလေးနဲ့ပုံတိုက်မိသွားတာခွန့်တော်မူပါဆောင်းကြောက်ထိုင်လက်အုပ်ချီပြီးတော့တောင်းမှတော်မူတာဒေါသမထွက်ရုံတသက်မြမဟုတ်ဘူးနော်ကိလေသာညီကြီးဂုံလို့ဆက်တဲ့နေရာမှာကိလေဒေါသမထွက်ရုံတသက်မြမဟုတ်ဘူးတစ်ဖက်သားပေါ်မှာယိုယိုတီတီလေးလေးစားစားနဲ့တဲ့ဆောင်းကြောက်လေးထိုင်လက်အုပ်လေးချီပြီးတော့တောင်းမှတယ်သူတော်ကောင်းတရားပါဂါရဝတရားပါပြည့်စုံနေတာဒေါသပြီးတော့ဗါရဲမောဟမောဟဆက်ကတော့အဓိပ္ပာယ်ကတော့မျိုးမျိုးပြောနိုင်တာပေါ့လေဒီနေရာမှာပြောမယ်ဆိုရင်အသိပညာမပြည့်စုံဘူးပေါ့အသိလိမ္မာဉာဏ်ဉာဏ်မပြည့်စုံတော့မောဟမောဟကိလေသာကင်းနေဆိုတော့မသိယုံတဲ့မြတ်မဟုတ်ဘူးသိလဲသိတယ်သိတဲ့သိတတ်တာတွေသိတယ်သိတာတွေအများကြီးရှိတဲ့ထက်ကတာဝန်သိတယ်ဆိုတာလည်းမကြည့်နိုင်ဘူးကိုယ်တောင်မှကိုယ်ဝတရားကိုသိတဲ့ဆိုတာလေအသိပညာပဲမောဟကိလေသာကင်းရင်ရကြာရင်တစ်ခုပဲရှင်သာရိပုတ္တရာဘုရားကြီးကတော့တောင်ဝင်သိစိတ်ကပြေဝလိုက်တာတနည်းပြောတော့ခေါင်းဆောင်ကောင်းပိသလိုက်တာမြို့ရဲရွာရဲယဟန်တော်တွေဆုံးခံကြွားရပြီဆိုရင်ရှင်သာရိပုတ္တရာမချိမြတ်ကနောက်ဆုံးမှကြွားတယ်တခြားယဟန်သားတွေဆွမ်းခံကြွားသွားလို့ရှိရင်ရှင်သာရိပုတ္တရာမထေရကကျောင်းထဲမှာတပါးတည်းချမ်းနေခဲ့ပြီးတော့ကျောင်းထဲဖြစ်ပတ်ကြည့်ရှုပြမစီခလေးရသေးတဲ့နေရာဒီမစီခလေးရေကုန်နေတဲ့ရေမရှိတဲ့တောက်ရိုးသုံးရိုးတွေဖြစ်သူ့နေရာနဲ့သူစနစ်တကျမထားတဲ့ကဒင်းနေကလထိုင်နေအုံဆောင်ပစ္စည်းတွေသူ့နေရာနဲ့သူစနစ်တကျထားကျောင်းထဲမှာလုံးလုံးထက်တဲ့တန့်ရှင်းရေးကိစ္စတွေဝေယဝိဆာကိစ္စတွေအကုန်လုံးလိုက်ပြီးတော့တပါးတည်းလုပ်ပြီးမှနောက်ဆုံးဆွမ်းခံကြွားတော့လို့ရှင်သာရိပုတ္တရာမထေရကြီးရဲ့ခေါင်းဆောင်ကပိသံမြတ်စွာဘုရားနဲ့ခရီးဒေသစာရီတွေကြွားချီပြီးဆိုရင်လေမြတ်စွာဘုရားရှင်နောက်တော်ဘက်ကကပ်ပြီးတော့ငါလက်ရရင်မယ်ငါအခက်တော်ကပဲဆိုပြီးတော့မြတ်စွာဘုရားနောက်ကနေကပ်ပြီးတော့မျက်နှာလှုပ်ပြီးမကြွားပါဘူးတန်ခါပိသံရဲ့နောက်ဆုံးကနေပဲကြွားတော်မူပြီဘာလို့လဲဆိုတော့တန်ခါပိသံရဲ့နောက်နာဘကတက်ကြီးရဲ့ဝိဟန်တော်တွေမကြမ်းမမှဖြန်းနိုင်တဲ့ယဟန်တော်တွေကဖြည်းဖြည်းလေးလေးကြွနေကြတာဆိုတော့အဲ့ဒီကျမ်းပါရင်မကောင်းတဲ့ယဟန်တော်တွေတက်ကြီးရဲ့ဝိဟန်တော်တွေရဲ့လိုအပ်တာလေးလိုအပ်ချက်လေးတွေကိုဖြည့်ဆည်းပေးပြီးတော့တက်ကြီးရဲ့ဝိဟန်တော်တွေအားနည်းတဲ့ယဟန်တော်တွေကိုကုညီဖေးမှပြုစုပြီးတော့မှနောက်ဆုံးကနေကြွပါလေနှိပ်ပြီးတော့ကျန်ခဲ့တဲ့စောင့်ခေါ်လို့လက်တွဲခေါ်လို့ဖေးမှခေါ်လို့ခေါင်းဆောင်ကောင်ဘလောက်ကူတာတာလဲတောင်ဝင်ပြီစိဘလောက်ကြီးဝါတာကောင်းဆောင်ကောင်းဆိုတာသူတစ်ပါးကိုမိတ်ပေးနေယုံညွန်ကြားနေယုံနဲ့မပြီးပါဘူးကိုကိုတိုင်းလည်းလုတ်တဲ့လုတ်ထက်တဲ့အလုပ်တွေကိုလူမြင်ရရှိနာကနေလည်းဖြစ်ဖြစ်လူ껙ရနောက်နာကနေလည်းဖြစ်ဖြစ်စေရနာပပမေတ္တာပြည့်ပြည့်နဲ့စိတ်စိတ်ဆက်ဆက်ဒုက္ကံတိုင်းစွာရှိရပါလေရှင်သာရိပုတ္တရာမထေရကြီးဆိုတော့မြတ်စွာဘုရားပြီးရင်ဆရာကြီးလည်းပေါ့ကဲမင်းတို့ဒီမှာဒီမရှိလို့လည်းမနေတာကိုသိကြတဲ့ရေတွေကလည်းမရှိပါလားရေတွေကလည်းကုန်းနေပါလားရှိကြတဲ့ဒီမှာကြည့်အောင်ခရင်တွေကဒီမြန်ထားမှာမဟုတ်ကလထိုင်ကဟိုမှာထားမှာမဟုတ်သူ့နေရာနဲ့သူစနစ်တကျထားဆိုပြီးတော့ညွန်ကြားပြီးခိုင်းနေလည်းမရဘူးလားရှားတာပဲဒါပေမဲ့ခေါင်းဆောင်ခေါင်းဆိုတာကသူများခိုင်းနေနေမပြီးကိုကိုတိုင်းလည်းလုံရတယ်အသေးမွားအောက်ခြေသေးကဆက်ပြီးတော့လုံနေရင်လုံရတာပဲတချို့ဒေတာတွေမှာဆိုလို့ရှိရင်လည်းသူတကပုဒ်ကားတွေတကမှန်းနေရှိပါတယ်အောက်ခြေသိန်းကစဝေယဝဆလုံးကြတာ
ငါသိညာနဲ့ရှင်းထောင်းနဲ့ရှင်းသိထားပဲဆိုပြီးတော့သူများရင်ခိုင်းတာမှပါဘူးတချို့တကကြီးကလည်းကောင်းကြီးလေးဆိုရင်ဒေတာကာလာဒီမှာတိန်တာလည်းဝင်ပြီးတော့ကိုယ်တိုင်စီကြောအဲ့ဒါတချို့ကမသိတော့လေအမေခုပဲခံလဲစီးပါဘူးဟုတ်လားဘုရားဝတ်ဆက်လုပ်နေတဲ့လူကိုအကြောင်းတကာမှမသိဘီတကာမှမသိခိုင်းတဲ့သူလည်းမရှိဘူးလားရှိတယ်ကောင်းဆောင်ကောင်းမိသားတဲ့ပုဂ္ဂိုလ်ကိုတောင်းဝင်ကိုသိတဲ့ပုဂ္ဂိုလ်ကိုသူတရားကိုချစ်မြတ်နိုးတဲ့ပုဂ္ဂိုလ်ဆိုတာကအလုတ်ပစ်အလုတ်ကုသိုလ်အလုတ်ကြီးတယ်ငယ်တယ်မခွဲခြားပါဘူးလုတ်တယ်လုတ်တယ်ကောင်းတဲ့အလုတ်မှလည်းများလုတ်ပါတယ်ဒါကြောင့်မောဟကိလေသာကင်းစင်တဲ့ဆိုတာနဲ့တွဲမှတ်ဖို့ပြောတာပေါ့နော်ရှင်သာရိပုတ္တရာကိုသင်တဲ့ဂုဏ်တွေကတော့ပြောလို့မကုန်နိုင်ဘူးငါးမိနစ်စာခုနှစ်မိနစ်စာပဲရှိတဲ့ဆောင်းပါးလေးတို့ကိုဟောနေတာကတော့နှစ်နိုင်ပြီတော့နော်အဲ့တော့အရှင်သာရိပုတ္တရာမထေရရဲ့ခေါင်းဆောင်ကောင်းပိသားမှုတန်ဝင်သိမှုကိုကြည်ချင်းအားဖြင့်လေကိလေသာညှိမှုဂုဏ်အားဖြင့်ကြည်ကျင်မြင့်မတ်တယ်ဆိုတာသိနိုင်ပါတယ်။လောဘဒေါသမောဟပြီးတော့မာနခုနကွန်ရင်လေးကဆုံးမဆွဲထားတော့ဒေါသစားချက်မာနစနေရမှာအာယုကြည့်ပြီးပွားလိုက်တာကပိုကောင်းတယ်။တခါတော့ရှင်သာရိပုတ္တရာမထေရကအခမသိလို့သင်္ကန်းလေးရမ်းထားတာမကြီးမညာဖြစ်နေတယ်အဝုံးမကြီးနဲ့ဖြစ်နေတယ်။တစ်ဖက်ကစားကပေါ်တဲ့စစားကဟောက်နေနဲ့နင်းကြနေတာပေါ့။ညီညာညာတသားတည်းဖြစ်မှန်းလေ။အဲ့ဒါခုနှစ်နှစ်သားရွယ်ကိုရင်းလေးတစ်ပါးကမြင်တော့အရှင်ဖျားအရှင်ဖျားဝင်တဲ့သင်္ကန်းကလည်းမကြီးပါလား။အရှင်ဖျားရဲ့သင်္ကန်းကအဝုံးမကြီးပါလားလို့ပြောလိုက်တော့ရှင်သာရိပုတ္တရာပြန်ပြန်ကချက်ချင်းပဲသင်္ကန်းလေးကိုပြင်ပြီးတော့ယူလိုက်တယ်။ပြင်ပြီးတော့ရှင်းလိုက်တယ်။ပြင်ပြီးတော့ဝတ်လိုက်တယ်ပေါ့။ကိုရင်လေးရဟိုဘက်ကိုလှည့်ပြီးတော့သင်္ကန်းလေးကိုညီညီညာဝတ်ဝေးပြီးတာနဲ့လက်အုပ်လေးချပြီးတော့ဒါလောက်ဆိုရင်အရှင်ကြီးပါလီလားဆရာရွေ့ပြီးတော့ဆရာခေါ်တာခေါ်တာနော်တကယ်ကိုဆရာခေါ်တာဆရာဒါလောက်ဆိုရင်သင်္ကန်းညီညာပါလီလားကိုရင်လေးလည်းဘယ်လိုပြောမှာတော့ကိုရင်လေးလည်းဆရာကြီးဆိုတာတော့ဘုံပေါ်တယ်လူသားစင်တော့အဲငါတည်းပဲတော်တယ်လို့ပြောရင်ပြောမှာမသိဘူးအကွင်လေးနဲ့တောက်ဆင်းနေညီပါမင်းဖျားပေါ့ပြီးတော့မှအဲ့ဒါရှာတိပုဒ်တာမထင်မဲ့ကလည်းပြည်ချီဦးထိတ်မှကျင်းပြီးတော့ဒီကနေ့မှကိုရင်ဖြစ်တဲ့ခုနှစ်နှစ်သားအရွယ်ကိုရင်လေးကဆုံးမလာခဲ့ရင်လည်းအဲ့ဒီဆုံးမကိုဦးထိတ်ရွယ်ပန်းစင်ပါတယ်ဦးထိတ်ကျင်းပြီးတော့လိုက်နာပါမယ်ပူရန်လူကြည့်ညောင်းလို့ပါတယ်ရှင်တိပုဒ်တာမထင်မဲ့ရဲ့တဏ္ဍမှာမာနသာရှိမယ်ဆိုရင်ဒီကိုရင်ကမြောက်မချောက်ကလေးကလာပြီးတော့ငါပြောရကောင်းလားဆိုပြီးတော့စိတ်မဆိုးနိုင်ဘူးလားငါဟာမဘာသာကအလုံးများလို့မြင်တာမင်းကဘာဆိုင်လို့လဲဆိုရင်တော့လေပြောနိုင်တာပုရုဇဉ်ယဟန်ချင်းချင်းဆိုတော့အဲ့လိုပြောပြဖို့များတယ်နော်စိတ်နှလုံးလူညံပြောပြောင်းမှုမရှိဘူးဆိုရင်ပေါ့နာဂပညာယသာဆုံးလက်ရရန်အခသံဝကဆိုတဲ့မမနာမျိုးမရှိပါဘူးယဟန်ချင်းချင်းတက်တူရဲ့ယဟန်ချင်းချင်းမဆိုထားနဲ့ခုနှစ်နှစ်အရွယ်ကိုရင်လေးကပြောဆိုဆုံးမတဲ့လူဘုံပေါ့နော်ဘယ်လိုပြောမလဲပြုမြင်ပေးတာကိုလေလက်ခံပါတယ်ဒါဖြင့်တရားနာမိတ္တများဦးစင်းပေါ့ကတရားနာမိတ္တများလေကိုတဲ့ကြီးတဲ့လူကဆုံးမမလိုက်နာရမှာလားကိုတဲ့ငယ်တဲ့လူကဆုံးမရင်လိုက်နာရမှာလားဆုံးမတဲ့ဆက်စလုံးရတာဒီကကြိုက်ချင်မှကြိုက်မှာပေါ့ဒီလိုပြောပေါ့ကြီးတဲ့လူကပြည့်မြင်ပြီလေလက်ခံရမယ်ငယ်တဲ့လူကပြည့်မြင်ပြီလေလက်ခံရမယ်ငယ်တဲ့လူတွေကကြည့်တဲ့လူကိုဒါလေးကတော့ဒီလိုလိုတဲ့နဲ့ဒီလိုလိုတဲ့ကတော့မှားနေတယ်ဒီလိုမလုပ်ခွင့်နဲ့ဒီလိုလိုတော့ပူကောင်းမယ်နဲ့အကြံပေးပြီးတော့ပြုမြင်ပေးတာကိုလက်မခံဘူးဆိုရင်ထေရဝါဒပုပ္ပါမမဟုတ်ဘူးထေရဝါဒဆိုတာကကိုယ့်ရဲ့ကြီးတဲ့လူကကိုယ့်အမှမြင်လို့ပြုမြင်ပေးရင်လေလက်ခံရမှာပဲကိုယ့်ထက်ငယ်တဲ့တွေငယ်တဲ့တွေကအသက်ရွယ်ကဆိုလိုတာမဟုတ်ဘူးအသက်ရွယ်အားဖြင့်ဖြစ်ဖြစ်စီစဉ်ဥစ္စာအားဖြင့်ဖြစ်မယ်ဖြစ်ဖြစ်ယာရုအာနာအားဖြင့်ဖြစ်ဖြစ်ကိုယ့်ထက်ငယ်တဲ့ပုဂ္ဂိုလ်ကကိုယ့်ရဲ့လက်အောက်ကပုဂ္ဂိုလ်ကကိုယ့်ကိုအပြစ်ထောက်ပြအမှားထောက်ပြပြီးတော့ပြုပြင်ပေးရင်လည်းလက်ခံရမယ်ဒါမှထေရဝါဒကံစိတ်စုအာဟာရအကြောင်းတရား၄ပါးနဲ့ပြုပြင်ဖန်တီးထားလို့ဥစ္စာရဲ့ယုံနာခန္ဓာကိုဘာလို့ခေါ်တာလဲမြန်မာလိုအဲ့လိုခေါ်ပေးတယ်ပြောတတ်ဖို့ကောင်းတယ်နော်သင်္ခါရလို့လည်းခေါ်တယ်တိကျကြောင့်ဆိုတော့ပြုမြင်ခံရတာဆိုရင်သင်္ခတာသင်္ခါရဆိုတာပြုမြင်တတ်တာပ
ပြုတ်တဲ့ရင်သင်္ခါရပြုတ်အပ်ရင်ပြုတ်ခံရရင်သင်္ခတာနိဗ္ဗာန်ကျတော့အမှုမခံရဘူးနိဗ္ဗာန်ဟာဘာအကြောင်းတရားလဲမှပြုတ်ရင်ဖန်တီးထားတာမဟုတ်တဲ့အတွက်အသင်္ခတာနိဗ္ဗာန်မှာအကြောင်းတရားလည်းမရှိအကျိုးတရားလည်းမရှိအကြောင်းတရားတွေနဲ့စီမံဖန်တီးထားတာမဟုတ်ဘူးနိဗ္ဗာန်ကြီးဖြစ်လာအောင်တစ်ခုခုကလုပ်ထားတာမဟုတ်ဘူးယုံနဲ့ခန္ဓာကြတော့အကြောင်းတရားတွေနဲ့ပြုတ်ပြင်ထားရတာကံစိတ်စိတ်တူအာဟာရစိတ်စိတ်ကောင်းဖို့အတွက်လည်းစိတ်တသက်နဲ့ပြုမြင်လို့မရဘူးမိကောင်းစိတ်ကောင်းဆိုတဲ့ပုံကိုယ်တွေကလည်းပြုမြင်ပေးဖို့မလိုဘူးလားလူတွေသင်္ခတကိုယ့်ရဲ့ယုံနာခန္ဓာကြီးကသင်္ခတတရားကြီးဖြစ်နေတော့ပြုမြင်ပေးဖို့မလိုဘူးလားဟိုသင်္ခတတရားတွေလည်းသင်္ခတသင်္ခါရပဲပြတ်မှာပေါ့လေလူတွေကအွယ်တွေတွဲလိမ့်ရှိတာသင်္ခါရဆိုတဲ့စကားလုံးကပြတ်တယ်ဆိုတဲ့အသေးပဲလုံးဝမထွက်ပါဘူးသင်္ခါရတွေကပျက်စီးတတ်တာတော့မှန်ပါတယ်ဒါပေမဲ့သင်္ခါရဆိုတာကပြုမြင်ဖန်တီးပေးနေရတာကိုသင်္ခါရလို့ခေါ်တာဒါကြောင့်မလို့မကောင်းတဲ့တက်ကြီးရှိနေလေပြုမြင်ပေးရမှာမကောင်းတဲ့စိတ်ချက်ရှိနေလေပြုမြင်ရမယ်မကောင်းတဲ့နှုတ်ဝတိအဖြစ်ရှိနေရင်လေပြုမြင်ရမယ်မကောင်းတဲ့ကိုယ်ကျင့်စရိုက်ရှိနေရင်လေပြုမြင်ရမယ်ပြုမြင်ခံရလို့ကိုယ်သင်္ခါရလို့ခေါ်တာဘူးဒါကြောင့်ပြုမြင်ရမှာပဲကံစိတ်စုလို့အာဟာရလို့လည်းအကြောင်းပြလေးပါရှိတယ်ဆရာလုပ်တဲ့သူဆုံးမတဲ့သူညွန်တောင်းတဲ့ညွန်တဲ့သူကမရှိဘူးမလို့ပါနဲ့စိတ်ကိုပြုမြင်မှုအတွက်မိကောင်းဆွေကောင်းဆိုတဲ့ကိုယ့်ရဲ့ကြီးပြီးဖြစ်စေ၊ငယ်ပြီးဖြစ်စေကိုယ့်ရဲ့အမှားကိုစနစ်တကျမေတ္တာကရုဏာပညာနဲ့ထောက်ပြပေးပို့ဖို့ဟာကိုယ့်ကိုပြုမြင်ပေးတဲ့မိကောင်းဆွေကောင်းပါပဲမိကောင်းဆွေကောင်းရဲ့ပြုမြင်ဖန်တီးမှုလည်းမလိုအပ်ဘူးလားလိုအပ်ပါလေနောက်မာနကင်းတဲ့တာရကလေးကဘာရှိဦးမလဲအနိုင်မဲ့ရဟန်းစာအုပ်တော့ရောင်းကောင်းတော့မယ်ထင်တယ်နော်အရှင်သာရိပုတ္တရာမထေရဟာအရှင်အဋ္ဌသီမထေရရဲ့ဂါထာတဝက်ကလေးနာပြီးတော့သောတာပန်ဖြစ်ပါခဲ့တယ်သောတာပန်ဖြစ်ပြီးတဲ့အချိန်ကစပြီးတော့ဘယ်ရက်ဘယ်ဒီတာဘယ်နေရာပဲရောက်ရောက်ကျိစက်ပြီဆိုရင်အရှင်သာအဋ္ဌသီမထေရရှိရဘက်ကိုရီမှန်းလက်ဥကြီးချစ်ခိုးကထုတ်ပြီးတော့အရှင်အဋ္ဌသီမထေရရှိတော့တဲ့ရှိမဲ့ရက်ကိုပဲကောင်းထားပြီးတော့ကျင့်ဆက်ပါတယ်။ကူကောင်းထားပြီးတော့ကျင့်ဆက်ပါတယ်။အရှင်သာရိပုတ္တရာကအနောက်ရမရှိအနောက်ရကောင်းထားလိုက်တာပဲ။အရှင်သာရိပုတ္တရာမထေရမြတ်ကမြောက်ရရှိရင်မြောက်ရကောင်းထားလိုက်တာပဲ။လောကီလူသားတွေကိုရှိကောင်းထားမှတောင်းကောင်းထားမှလည်းအဆွဲရှိရလား။မရှိဘူး။ကုတ္တရနာမြတ်တမကအနောက်ဘက်ကကိုရန်ကုန်မှာကျတော့တိုက်ခန်းနေဆိုတော့အနောက်ဘက်ကောင်းထားတာလည်းမရှိဘူးလား။ရှိတာပါပဲတိုက်ခန်းအနေထားလိုက်မှလိုက်ပြရတာ။အဲ့ဒါတကယ်တမ်းကျတော့ကိုကျေးဇူးရှင်ဟာကိုကိုကောင်ထားတဲ့နဲ့အရှက်ဆက်ကိုအရှင်သာရိပုတ္တရာမထေရကတော့ကိုကိုသောတာပန်ဖြစ်အောင်တုံသင်ဆုံးမပေးလိုက်တဲ့အရှင်အဋ္ဌသီမထေရရှိရဘက်ကိုပဲကိုကောင်ထားပြီးတော့နေ့စဉ်ကျေးဇူးတော်မူပါလေဆရာသခင်ကျေးဇူးရှင်ကိုဥထိတ်တဲ့ပန်းစံနာဟာလေမာနကိတာကင်းစင်ကြီးရဲ့ပြည့်ယုတစ်ခုပါပဲဒါကတော့ကိလေသာကင်းနေဆိုတဲ့ဂုံဆိုတဲ့စကားရကြောင်းကပြောနေရတာပေါ့ကောင်းတဲ့ဂုံလေးနဲ့ပြောမယ်ဆိုတော့အများကြီးပဲပေါ့နော်ဆရာသခင်ကျေးဇူးရှင်ကိုဥထိတ်တင်တတ်တဲ့ဂုံကျေးဇူးသိတတ်တဲ့ဂုံဒီလိုရိုးရိုးပြောရင်လည်းရတာပါပဲနာရမီနတ်ကကိလေသာညင်းမှုဂုံဆိုတဲ့စကားလုံးသုံးထားလို့သာဦးဇင်းတော်ကကိလေသာနဲ့ဆက်ဆက်တွဲပြီးတော့ရှင်းပြရတာပါကျေးဇူးတရားသိတတ်တဲ့ဂုံပေါ့တခြားလည်းပဲကျေးဇူးတရားသိတတ်တဲ့ဂုံဆိုတဲ့စကားလုံးလေးသုံးလိုက်တဲ့တရားသာရကတွေအများကြီးရှိပါတယ်လောဘဒေါသမောဟမာနအဆက်ရှိတဲ့ကိလေသာအညစ်အကြေးတက်တဲ့ဂုံပေါ့တခြားလည်းပဲကျေးဇူးတရားပြည့်တဲ့ဂုံဆဲစကလုံးလေးသုံးလိုက်တဲ့တရားသာရကတွေအများကြီးရှိပါတယ်လောဘဒေါသမောဟမာနအဆက်ရှိတဲ့ကိလေသာအညစ်အကြေးတွေဝါဒနာအဝိသက်တောင်ပြန်မှုလို့ဆိုရလောက်အောင်ညည်းအီတော်မူတယ်ကျင်းစင်တော်မူပါတယ်အဲကြောင့်ဆက်လိုက်ပါစိတ်မြတ်ကြည်လင်ထက်လို့မသုံးရင်လေပြည်ရင်ရင်ညတ်တိရှင်ဥတင်ရှိခိုးပါဘာများလို့ဆိုလဲရတာပါပဲအဲ့ဒါရှင်သာရိပုတ္တရာမထေရရဲ့ဂုံတွေကတော့အများကြီးရှိတာပဲဒီနေ့ပြောခဲ့တာကပညာဂုံသီလဂုံကိလေသာငြိမ်းမှုဂုံကိလေသာငြိမ်းမှုဆိုတာကဒီနေ့ပြောတာသမာဓိလို့ပြောလို့ရပါတယ်နောက်ဆုံးကျတော့သီလသမာဓိပညာပါပဲသူတစ်ပါးကြည့်ပြီးသိတတ်တယ်ဆိုတာလည်းသမာဓိရှိမှသိတတ်တာကိုယ်တော်ဝင်ကိုသိတယ်ဆိုတာလည်းသမာဓိရှိမှသိတတ်တာ။ကောင်းဆောင်ကောင်းပြီးတတ်တယ်ဆိုတာလည်းသမာဓိရှိမှကောင်းဆောင်ကောင်းပြီးတတ်တာ
စိတ်ဓာတ်ပြတ်သားတယ်ဆိုတာလေတမာတိရှိမှစိတ်ဓာတ်ပြတ်သားတာတစ်ခါသားပေါ်မှာပြီးခံခွန့်လွတ်တတ်တယ်နားလည်တတ်တယ်ဆိုတာလေတမာတိရှိမှပြီးခံခွန့်လွတ်တတ်နားလည်တတ်တာပါတဲ့ကိလေသာညင်မှုဂုံဆက်စကလုံးကိုတနည်းပြောရင်တော့တမာတိဂုံလို့ပြောလို့ရပါတယ်အဲဒီလိုဆိုရင်တော့နာတဘိနကလျှောက်ထားတဲ့ရှင်သာရိပုတ္တမထေရမြတ်ရဲ့အနှိုင်းနဲ့ဖြစ်ကြောင်းဂုံပညာဂုံသီလဂုံကိလေသာညင်မှုဂုံအထိုက်လျောက်ပြည့်စုံသွားပြီပေါ့ဒါဖြင့်ထေရဝါဒဆိုတာသဘောပေါက်ပြီလားအရှင်သာရိပုတ္တမထေရမြတ်ရဲ့ထေရဝါဒကဘာလဲလို့ထေရထေရရဲ့သာရိပုတ္တထေရရဲ့ဝါဒလေထေရကိုပြည့်စုံရှိကဖြစ်တဲ့သာရိပုတ္တထေရပါသာရိပုတ္တထေရဝါဒကအတိလိမ္မာလောကမှာအတိလိမ္မာဉာဏ်ပညာပြည့်စုံမှုအတိကာလူဆိုတာပညာရှိသူတော်ကောင်းဆိုတာကျေးဇူးသိတတ်ရမယ်ပညာရှိသူတော်ကောင်းဆိုတာဒေါသကိုထိန်းချုပ်နိုင်ရမယ်အနာဂံယဟနာဖြစ်အောင်မဟုတ်ပုရုဇဉ်ဖြစ်နေလေဒေါသထိန်းချုပ်နိုင်မှာမလို့ဘူးလားရှင်သာတိပုဏ္ဏမထေရမြတ်ကြိုးပြင်းကိုလက်ဝါးနဲ့အတင်းညိုက်တာကအတုံးမပြည့်ဒေါသမထွက်ပဲသီခံခွန့်လွန်နေတယ်လို့ကြည့်ပြီးတော့ကိုယ်ကလည်းဒေါသတွေကိုထိန်းချုပ်အောင်ပါပဲလူတယောက်ရဲ့ပညာရှိကုံသူတော်ကောင်းကုံကိုအပြည့်စည်စည်ဆုံးနေရာဟာဒေါသပဲလောဘကြီးနေနဲ့သိပြီးတော့ဂုံမပြတ်သေးဘူး။မာနကြီးနေနဲ့သိဂုံမပြတ်သေးဘူး။လူချင်းကြီးတဲ့မှာကိုယ်ဒေါသကိုထင်းထင်းရှားရှားပေါ်ပေါ်လွင်လင်းပြလိုက်ပြီးဆိုရင်တော့ဂုံပြတ်တယ်။ပညာရှိဂုံသူတော်ကောင်းကိုဂုံသိက္ခာကြီးဂုံပြတ်ဆင်းသွားပါပြီ။ဒါကြောင့်ခြေရဝါဒရှင်သာတိဗုဒ္ဓမထေရရှင်သာတိဗုဒ္ဓကိုကောင်းတယ်ပြောပေမဲ့မြတ်စွာဘုရားနဲ့တကွာမြတ်စွာဘုရားရှင်ဒိဋ္ဌိသာခြေရအားလုံးရဲ့ဝါဒပါပဲ။ဒေါသကိုထိမ့်သိမ့်နိုင်ခြင်းသည်ထေရဝါဒခုနပြောခဲ့တဲ့သူတစ်ပါးကျေစုတည်တဲ့ခြင်းသည်ထေရဝါဒတာဝန်သိခြင်းကောင်းဆောင်ကောင်းပိသခြင်းသည်ထေရဝါဒတပြောမယ်ဆိုတော့အများကြီးပဲပေါ့နော်အဲ့ဒါရှင်သာတိဗုဒ္ဓမထေရမြတ်ဟာပညာအရာမှာအသာဆုံးအမျက်ဆုံးဆိုတာအာယုန်ပြီးတော့ကိုယ်ကိုယ်တိုင်လည်းပညာအရာမှာထူးခြင်းထက်မြက်အောင်ကြိုးစားရမယ်တဏှာဝိဆိုင်ကလွတ်မြောက်လို့တဲ့ပုဂ္ဂိုလ်ဒီတဏှာနိဗ္ဗာန်ဆိုတဲ့မနိုင်ကိုသွားနေရတဲ့ပုဂ္ဂိုလ်ဒီနဲ့ကမ္မတက္ကတာပညာယေဝိပဿနာပညာယေမက်ဖို့ပညာယေလို့ပညာသုံးမျိုးရှိဖို့လိုအပ်ပါတယ်မက်ဖို့ပညာကတော့အကျိုးတရားနေနဲ့ရလာမယ့်ပညာဆိုတော့ဘုရားဘာမှလုပ်မရဘူးကိုလောကမှာကတော့ကမ္မတက္ကတာပညာယေဝိပဿနာပညာယေကံကံရဲ့အကျိုးကိုအကြောင်းကျူးနဲ့တကွစနစ်တကျနားလေတဲ့ပညာမျိုးလေရှိရမယ်ရုပ်သဘောနာမ်သဘောတွေကိုစာတွေ့နေရောလက်တွေ့နေရောခုနကမ္မတက္ကတာပညာလေစာတွေ့ရောလက်တွေ့ရောပေါ့လေဒါကြတဲ့ဥစဉ်တို့အသိထားတဲ့ဒီမှာလေစဉ်းစားဉာဏ်နဲ့လေအသိဉာဏ်မှန်ကန်ရမယ်လက်တွေ့ဉာဏ်နဲ့လေအသိဉာဏ်မှန်ကန်ရမယ်ဆိုပြီးတော့ဟောတာပြတာပါပဲအဲ့တော့စာရိဖတ်တရားတွေနားပြီးတော့ကိုယ်ပိုင်ဉာဏ်နဲ့စဉ်းစားသုံးသပ်ပြီးတော့လေကံကံရဲ့အကျိုးကိုသိမြင်နားနေတဲ့ပညာရှိရမယ်ကိုကိုတိုင်းကောင်းတာတွေလုပ်ဆိုးတာတွေရှောင်တဲ့အတွက်ကြောင့်ကောင်းကျိုးတွေရပြီးတော့ဆိုးကျိုးတွေကင်းနေတာကိုလက်တွေ့သိပြီးတော့လေလက်တွေ့ဉာဏ်နဲ့အသိပညာပြည့်စုံရမယ်ဝိပဿနာပညာနဲ့ပတ်သက်လို့လေတရားရည်နာစာရည်ဖတ်ပြီးတော့လေရုပ်တွေကဘယ်လိုသဘောရှိတယ်နာမ်တွေကဘယ်လိုသဘောရှိတယ်ဘယ်လိုအကြောင်းကျဆက်ဆက်ပြီးတော့ဖြစ်နေကြတယ်ချိန်တိုင်းချိန်တိုင်းဘယ်လိုဖြစ်ပျက်နေကြတယ်ဖြစ်ပျက်နေလို့ကိုယ်ပဲမမြင်ဘူးဖြစ်ပျက်ရဲ့လိမ့်ဆက်မှုတန်ခံနေရလို့ကိုယ်မကောင်းဘူးမဖြစ်အောင်မပြောင်းတတ်စီမြတ်လို့မပိုင်ဘူးမမြင်တာကအိဆာမကောင်းတာကဒုက္ခမပိုင်တာကအနတ္တာအဲ့လိုအပ်တဲ့စာတွေနဲ့လေသဘောအသိမြင်ပညာပြည့်စုံရမယ်လက်တွေနဲ့လည်းပဲသတိပဏာနိလန်တိုင်းပေါ်စေယုံနာမျိုးကိုပေါ်စေအခိုက်တမှာပေါ်နေတဲ့အတိုင်းပြစုံပိုင်းကြကြပရမဆက်ဆက်ရှုမှတ်ပေါ်များနိုင်တဲ့အတွေ့ရုပ်သဘောနာမ်သဘောရုပ်အစ်စ်နာမ်အစ်စ်ကိုလည်းတကယ်မြင်တွေ့ရမယ်အဲ့ဒီရုပ်အစ်စ်နာမ်အစ်စ်တွေရဲ့တကယ်ဖြစ်ပျက်အစ်စ်ကိုလည်းသိမြင်အောင်ကြိုးစားရမယ်ဖြစ်ပျက်ကိုမြင်တဲ့ဉာဏ်နဲ့အာကောင်းသွားတဲ့အခါကျတော့မမြင်မကောင်းမပိုင်ဆိုတဲ့အိဆတ်ဒုက္ခနတ္တလက္ခဏာကြီး၃ပါးမှာကိုယ့်ရဲ့အဲ့ပါရမီကံအားလျော်စွာတချို့ကအိဆတ်လက္ခဏာဘူးထင်ရှားမယ်တချို့ကဒုက္ခလက္ခဏာဘူးထင်ရှားမယ်တချို့ကအနတ္တလက္ခဏာဘူးထင်ရှားမယ်ထင်ရှားရာလက္ခဏာဉာဏ်ကိုအာကောင်းတဲ့အာကောင်းအောင်ပြုစုဇူးထောင်ပြီးတော့မဖြစ်မပျက်ကိုမြင်နိုင်တဲ့မဉဏ်ပညာရတဲ့ခြေအောင်ကြိုးစားစွာကြရပါမယ်တရားဏီကုံချုပ်တဲ့အနေနဲ့အရှင်သာရိပုတ္တရာမထေရမြတ်ကြီးရဲ့ပညာကြီးမားပုံပုံစံတစ်ခုနမူနာတစ်ခုတာရကတစ်ခုကိုအာရုံပြုပြီးတော့တရားကြည်ညိုပွားများကြည်ညိုသရပွားများကြရအောင်တခါတည်းရတဲ့မြတ်စွာဘုရားအခုလိုပဲပေါ့လေတရားရှိရှိဟောရတာရှိတယ်အခုတော့2နာရီပြည့်ကနေပြီပေါ့မြတ်စွာဘုရားရှင်က2နာရီမက3နာရီ5နာရီမကတခါတည်းညလုံးပေါ့ဟောရတဲ့အခါမျိုးတွေရှိပါတယ်အဲ့ဒီလိုအချိန်ကြာကြာတရားရှိရှိဟောရလို့မြတ်စွာဘုရားခ
ါညောင်းတော်မူပြီဆိုရင်မြတ်စွာဘုရားရှင်ကလည်းဟိုအတိတ်ဘဝတစ်ခုတုန်းကပြိုင်ဘဲနဗန္ဓမပြိုင်ဘဲလဝိသမရဲ့ခါကိုနာအောင်ခါချိုးခဲ့တဲ့အကုသိုလ်ကံကြောင့်ဘုရားဖြစ်တော်မူတဲ့ဘဝမှာတောင်းမှမကြမကြခါနာမကြမကြခါညောင်းပါလေအထူးသဖြင့်လည်းခုလိုတရားရှိရှိဟောရပြီဆိုရင်ပူပြီးတော့သိတာပါလေအဲ့ဒီလိုချုံချာချာတရားရှိရှိဟောရလို့မြတ်စွာဘုရားခါညောင်းတော်မူပြီဆိုရင်အရှင်သာရိပုတ္တရာမထေရကိုမြတ်စွာဘုရားရှင်ကမိန့်တော်မူလေရှင်သာရိပုတ္တရာငါဖျားခန်းချောင်းပါလေငါဖျားခန်းချောင်းတော်မူလေခါဆန့်လိုက်ဦးမယ်ရှင်သာရိပုတ္တရာဆက်ပြီးတော့ငါဖျားဟောလဲစားတရားလေးဟောလိုက်ပါဦးအဲ့ဒီလိုမိန့်တော်မူပြီးတော့တရားဟောပလင်းရဲ့နောက်ွယ်ကတည်တဲ့အခန်းငယ်လေးထဲမှာမြတ်စွာဘုရားခါဆန့်လဲလျောင်းပြီးတော့အညောင်းညာရှိတော်မူရပါတယ်တရားဟောပလင်းရဲ့နောက်ွယ်နားမှာလိုက်ကလေးကပြီးတော့အခန်းငယ်လေးတစ်ခုစီစဉ်ထားတာရှိပါတယ်အဲ့ဒီအခါနဲ့မှာမြတ်စွာဘုရားခါညောင်းချီတော်မူရပါတယ်။မြတ်စွာဘုရားခါညောင်းချီနေတဲ့အချိန်ခန္ဓာတက်တောင်လဲလျောင်းနေတဲ့အချိန်မှာအရှင်သာရိပုတ္တရာမထေရမြတ်ကမြတ်စွာဘုရားဟောလက်ဆတရားကိုမြတ်စွာဘုရားဟောပြောလိုတဲ့အဋ္ဌပေအတိုင်းမြတ်စွာဘုရားသုံးနှုန်းလိုတဲ့သကလုံးအတိုင်းတတဝိမတိ80ဟောကြားတော်မူပါတယ်။မိမိဟောလိုတဲ့အတိုင်းဟောနေတဲ့အရှင်သာရိပုတ္တရာမထေရမြတ်ရဲ့တရားတော်ကိုမြတ်စွာဘုရားရှင်ကကလကနောက်ွယ်ကနေခါညောင်းချီနေရင်းနဲ့နှစ်နှစ်ခြိုက်ခြိုက်လေးလေးစားစားနာကြားတော်မူပါလေခါညောင်းချီပြီးခန္ဓာတက်တာပြီးဆိုတဲ့နဲ့မြတ်စွာဘုရားရှင်ကအရှင်သာရိပုတ္တရာဟောလက်ဆတရားကိုရောက်ရနေရာကနေရှစ်ဆက်ပြီးဟောကြားတော်မူပါလေမြတ်စွာဘုရားဟောနေစေတရားကိုမြတ်စွာဘုရားအလိုချာချွတ်ဆွတ်ဆက်ဟောနိုင်တဲ့အရှင်သာရိပုတ္တရာမထေရမြတ်ရဲ့ဉာဏ်ပညာတော်ကတော့အမခန့်ကြီးကျယ်လာပါလေရှိပိုင်းမှာလည်းပြောခဲ့ပြီးပါပြီမြတ်စွာဘုရားရှင်အရှင်သာရိပုတ္တရာမထေရမြတ်ရဲ့အဆုံးအမဟာမြတ်စွာဘုရားရှင်ရဲ့အဆုံးအမနဲ့ထက်တူထက်မြားပဲတင်ရှင်သားရဲ့အဆုံးအမဟာငါဘုရားရဲ့အဆုံးအမနဲ့ထက်တူထက်မြားဖြစ်တဲ့အတွက်ငါဘုရားကိုအနီးကပ်နေပြီးတော့အမြဲတမ်းပြုစုလုပ်ကြည့်ဖို့မတင်တော်ပါဘူးအနီးကပ်ပြုစုလုပ်ကြည့်မှုမပြုပါနဲ့လို့မြတ်စွာဘုရားပင်မြင့်တော်မူခဲ့တယ်မြတ်စွာဘုရားရှင်ရဲ့အဆုံးအမနဲ့ရှင်သာရိပုတ္တရာမထေရမြတ်ရဲ့အဆုံးအမထက်တူထက်မြားဖြစ်လို့ပဲမြတ်စွာဘုရားခါညောင်းတော်မူတဲ့အချိန်မှာမြတ်စွာဘုရားဟောလက်ဆတရားကိုမြတ်စွာဘုရားဟောမဲ့သကလုံးအတိုင်းအထိပ္ပယ်အတိုင်းအရှင်သာရိပုတ္တရာမထေရမြတ်ကချွတ်ဆွတ်ဆက်ပြီးတော့ဟောကြားတော်မူနိုင်ပါတယ်မြတ်စွာဘုရားသုံးထုံးမဲ့သကလုံးတိုင်းမြတ်စွာဘုရားရည်ရွယ်တဲ့အထိပ္ပယ်တိုင်းချွတ်ဆွတ်လိုက်ပြီးတော့ဟောနိုင်မှုဆိုတာတကယ့်ကိုမလွယ်ကူတဲ့ကိစ္စကြီးပါလေဒါကြောင့်ရှင်သာရိပုတ္တရာမထေရမြတ်ဟာပညာကုံအဖြစ်လေအသာစုံမျက်ဆုံးပဲဆိုတဲ့အနာတဘိနတ်သားရဲ့ပထမဆုံးလျှောက်ထားချက်အထောက်အထားအနေနဲ့ဒီတာရကကိုလည်းထည့်သွင်းပြီးတော့အာရုံပြုလို့ရပါတယ်။အဲ့တော့ရှင်သာရိပုတ္တရာမထေရမြတ်ရဲ့ဝါဒထေရဝါဒဒီနေရာမှာတဲလက်စားတဲ့ကောက်ချက်လေးလေးချကြည့်ပေါ့လေ။မြတ်စွာဘုရားခါညောင်းတော်မူတဲ့ခါကျတော့ညောင်းနေညောင်းနေနားရနားရမှတ်ပြီးတော့ခါနာပြီအောင်လုပ်တာမဟုတ်ပါဘူး။ရထမတစ်ခုကတော့ထင်ရတာပေါ့ဒုက္ခဝေဒနာလေးပေါ့လားမှတ်ချလိုက်ပေါ့မှတ်ချလိုက်ပေါ့မှတ်လိုက်လို့ရှိရင်ဒုက္ခဝေဒနာမှန်သမျှသူ့ဟာသူပျောက်သွားမှာပါပဲလို့ပြောလို့ရှိကြတယ်ဒုက္ခဝေဒနာတိုင်းခန္ဓာကိုယ်ရဲ့ဒုက္ခခန္ဓာကိုယ်ရဲ့နာကျင်ခိုက်ခဲမှုဆိုတဲ့ဒုက္ခဝေဒနာတွေဟာမှတ်ရရင်မပျောက်ပါဘူးပျောက်တဲ့ဘိုင်းကလည်းပျောက်တယ်မပျောက်တဲ့ဘိုင်းကလည်းမပျောက်ပါဘူးပျောက်တဲ့ဒုက္ခတွေလည်းပျောက်တယ်မပျောက်တဲ့ဒုက္ခတွေလည်းမပျောက်ပါဘူးအခုမြတ်စွာဘုရားရှင်ပဲကြည့်ပေါ့ခါညောင်းတဲ့ခါခါနာတဲ့ခါကရင်ပေါ်မှာလဲလျောင်းပြီးတော့ပလက်လန်းပြီးတော့ပေါ့လေခါဆန်းလိုက်မှကိုပဲခါညောင်းပြီပါတယ်ဒါကြောင့်တချို့ဒုက္ခဝေဒနာတွေကမှတ်ရုံနဲ့မပျောက်ပါဘူးပြင်းလိုက်ကြောင်းလိုက်မှပျောက်တာတွေရှိပါတယ်တရားထိုင်ရတာကြားလို့ညောင်းလာပြီးကြိုက်လာပြီးနာလာပြီးကျဉ်လာပြီးဆိုရင်မှတ်နိုင်တဲ့လောက်တော့မှတ်အောင်ပေါ့ရှုမှတ်လို့ရတဲ့လောက်တော့ရှုမှတ်အောင်ပေါ့တတိသမารိဉာဏ်မဖြစ်လောက်အောင်ရှုမှတ်လို့မရလောက်အောင်ဒုက္ခဝေဒနာတွေပြင်းထန်လာပြီးဆိုရင်တော့ဣရိယာပုဂ္ဂိုလ်ပြင်လိုက်ရမယ်ပြောင်းလိုက်ရမယ်ကုတ်တဲ့ရင်လေကုတ်ရမှာပဲလှုပ်တဲ့ရင်လေလှုပ်ရမှာဒါကတော့မြတ်စွာဘုရားရှင်တရားကြကြဟောရလို့ခန်းချောင်းတဲ့ခါခန်းချောင်းဖြီတာကိုနမူနာကြည့်ပြီးတော့ကောက်ချက်ချပေးတာပါလူရင်းပြောချင်တာကတော့မြတ်စွာဘုရားဟောနေစေတရားကိုမြတ်စွာဘုရားဟောပြောလို့တဲ့အထိပ္ပယ်အတိုင်းမြတ်စွာဘုရားသုံးနှုန်းလို့တဲ့သကလုံးအတိုင်းအတိအကျချွတ်ဆွဟောတော်မူနိုင်တဲ့အရှင်သာရိပုတ္တရာမထေရမြတ်ရဲ့ပညာဉာဏ်ပညာကုံကိုအာယုံပြုကြဖို့ပါပဲအာယုံထေရဝါဒလို့ကောင်းစဉ်တက်ထလာဆိုတော့ဒီကနေ့သာရိပုတ္တထေရဝါဒဆိုတာပညာကိုတန်ဖိုးထားတာထေရဝါဒပညာကိုဦးစားပေးတာထေရဝါဒပညာရည်ကိုအစဉ်တန်းမြင့်မအောင်လုပ်တာထေရဝါဒကိုရှင်သီလကိုအသက်နဲ့လဲပြီးတော့ထိန်းသိမ်းကာကွယ်ဆောင်ရှောက်တာထေရဝါဒစိတ်တက်ပြတ်တာထေရဝါဒ
ဒေါသကိုထိမ့်သိမ့်ထိမ့်ဒေါသကိုထိမ့်ချုပ်နိုင်တာထေရဝါဒတာဝန်ပြီးတာထေရဝါဒကောင်းဆောင်ကောင်းပြီးတာထေရဝါဒသူတစ်ပတ်သားရဲ့ကြီးသည့်ဖြစ်စေငယ်သည့်ဖြစ်စေသူတစ်ပတ်သားရဲ့ကျိုးလူလာတဲ့စိတ်နဲ့ပြုမြင်ပေးတာကိုအလွယ်တကူခံယူတတ်တာထေရဝါဒတနည်းပြောရရင်ဆုံးဆုံးမလွယ်တာထေရဝါဒဆရာသခင်ကျေးဇူးရှင်ကိုထိတ်တဲ့နာထေရဝါဒမိဘကျေးဇူးဆရာကျေးဇူးကိုသိတတ်တာထေရဝါဒစသည်အဖြင့်ပေါ့လေဒါဒီနေ့ပြောခဲ့တဲ့အချက်လက်လေးတွေတာရကလေးတွေလောက်ကိုပဲကြည့်ပြီးတော့ထေရဝါဒရဲ့အဓိပ္ပာယ်ကိုပြောခဲ့တာပါပဲ။ဒါကြောင့်တရားနာပိဒံများအားလုံးအရှင်သာရိပုတ္တရာမထေရမြတ်ရဲ့စိတ်နေစိတ်ထားအကျင့်ဆက်ရိုက်စိတ်တတ်တဲ့လောက်ရပေါ့လေအရှင်သာရိပုတ္တရာမထေရမြတ်ရဲ့စိတ်တတ်တဲ့လောက်ရပြီးပြီလင်းသာရိပုတ္တထေရဝါဒပါပဲ။အရှင်သာရိပုတ္တရာရဲ့မထေရမြတ်ရဲ့အကြောင်းအရာကိုကြည်ကြည်ပြန့်ပြန့်လေ့လာပြီးတော့အရှင်သာရိပုတ္တရာမထေရမြတ်ရဲ့စိတ်ဓာတ်မျိုးတွေမွေးမြူနိုင်အောင်ကြိုးစားရမယ်။အရှင်သာရိပုတ္တရာမထေရမြတ်ရဲ့လုံရမျိုးတွေကိုကိုယ်တိုင်လိုက်ပြီးတော့လုံနိုင်အောင်ကြိုးစားကြရမယ်။အထူးအဖြင့်အရှင်သာရိပုတ္တရာမထေရမြတ်ကြီးကပညာဉာဏ်ကြီးမားတာကိုကျင့်မြတ်ပညာဉာဏ်ကြီးမားတာဆိုတော့တဏှာကြီးလျှောက်လှမ်းနေကြတဲ့ပုဂ္ဂိုလ်တိုင်းနိဗ္ဗာန်ဆိုတဲ့ပန်းနိုင်ကိုဥတည်ပြီးတော့တဏှာကြီးလျှောက်လှမ်းနေကြတဲ့ပုဂ္ဂိုလ်တိုင်းကမ္မတက္ကတာပညာရဲ့ဝိပဿနာပညာရဲ့မေဖို့ပညာရဲ့လို့ပညာသုံးမျိုးပြည့်စုံရမယ်။မေဖို့ပညာကတော့အကျူတရားနေနဲ့ရမယ်ပညာ။အကြောင်းတရားနေနဲ့ကိုယ်တကယ်လောက်ရမယ်ပညာကတော့ကမ္မတက္ကတာပညာရဲ့ဝိပဿနာပညာရဲ့အဲ့ဒီပညာနှစ်မျိုးကိုတရားရည်နာစာရီဖတ်ပြီးတော့စဉ်းစားဉာဏ်နဲ့လေပြည့်စုံအောင်ကြိုးစားရမယ်။ကံကံရဲ့အကျိုးကိုကောင်းတဲ့ကံကြီးလို့ဆိုတဲ့ကံကြီးရှောင်ပြီးတော့လက်တွေ့အသိဉာဏ်ပညာနဲ့လည်းသိရမယ်။ဝိပဿနာအလုပ်ကိုလည်းပဲတတိပဌာန်းနိလန်းအတိုင်းလက်တွေ့ရှုမှတ်ပွားများပြီးတော့ဝိပဿနာပညာအစ်စ်တွေလည်းလက်တွေ့ရအောင်ကြိုးစားရမယ်။ဒါကြောင့်တရားနာပိဒံများအားလုံးအရှင်သာရိပုတ္တရာမထေရမြတ်ရဲ့ပညာဂုဏ်သီလဂုဏ်ကိလေသာညှိမှုဂုဏ်တွေကိုအာရုံပြုပြီးတော့ကိုယ်တိုင်လည်းပညာဂုဏ်သီလဂုဏ်ကိလေသာညှိမှုဂုဏ်တွေနဲ့ပြည့်စုံအောင်ကြိုးစားအားထုတ်နိုင်ကြပါစေလို့သုမောင်ကောင်းတောင်းရင်းနဲ့ဦးဇင်းတို့ရဲ့တရားကိုဒီနေရာမှာပဲမိကုံချုပ်ပါတော့မယ်။အပမဒီနာသံပါတိထာအပမဒီနာမမိတ်မလဲရောမပေါ့မဆပြင်းပြချက်တမ်းမကန်သောတတိတရားဖြင့်သံပါတိထာသီလသမာဓိပညာဥစွာသောသိက္ခာသုံးပါးတို့ကိုကိုယ်စီကိုယ်ငါပြည့်စုံအောင်ကြိုးစားအားထုတ်နိုင်ရပါစေကုန်တည်း။ကျေးဇူးတော်ရှင်ဆရာတော်ရှင်သူမြတ်ဘုရားတပည့်တော်များဒီနေ့သေဖို့ပြုစုခဲ့ကြသောကုသိုလ်တော်ဆင်းအားခါးကြွယ်ပြုပါဘုရားဒီနေ့ပထမအကြိမ်အင်္ဂါလွယ်ဝါရီဆောင်ဖွဲ့၁၆ကြိမ်မြောက်ထွန်းအောင်ဖွဲ့တင်းမှခေရဝါဒဒုတိယဖွဲ့တတိယနေ့တွင်အင်္ဂါလွယ်ဆောင်အသစ်မှဖြူဖုံးဖွင့်ဒီတော်ရည်အတွက်အလူတော်ငွေကျန်9000ပြန်ခဲ့ပါပါဘုရားဒီနေ့တရားဝဲအတွက်မတ္တိလူရှင်များမှာမိခင်တော်ရေးကျင်အားအမှုထား၍သာဥညာထုအောင်တော်မိမိဥတ္တန်နိုင်တော်တည်အောင်မိသားစုမှာကြံ့ဝေ9000ခရမ်းမြို့စနေလမ်းမှာဖခင်ကြီးဥကျော်ကွယ်လွန်သူမိခင်တော်တန်းတို့ကိုဖူးထား၍သာသမီမင်းမြင့်စေလုံးသားချင်းတို့မှာအလုံးဝဲကြံ့9000ဥမမဝဲတော်စုစုမိသားစုမှာကြံ့ဝေ10000နဖက်မိဘများရည်ရွယ်၍ဦးရဲဝင်းစွာဒေါ်တန်တန်းခိုင်မိသားစုမှာကြံ့ငွေ10000ဥအောင်ကြီးဒေါ်ခင်တီရာဝင်းမိသားစုမှာကြံ့ငွေ10000ကွယ်လွန်သူဦးဦးကျန်ရည်ရွယ်၍ဒေါ်ယီမကြံ့ငွေ10000၎င်းတို့မှာတရားဝဲမတ်တုရှင်တို့ဖြင့်စုပေါင်းထူထမ်းခဲ့ခြင်းဖြစ်ပါလိမ့်မယ်ဓမ္မပူဇာဖြင့်အင်္ဂါလူငယ်ဆွမ်းတော်တို့မှာလူတော်ငွေဓမ္မပူဇာကြံ့ငွေ9000ဥစမ်းမောင်တော်လာလာအလွန်မင်းသားတဲ့မှာဒီလိုမျိုးကြံ့9000စံပြ8000ဆိုတော့ရှုပ်ရည်မိသားစုကကြံ့ငွေ9000ဦးညွန့်စိန်တော်ညွန့်ရည်မိသားစုဘယ်ဘက်တမ်းမှာကြံ့ငွေ3000နှစ်ဖက်သောမိဘများအမှုထား၍ကိုဇော်လွင်မော်လွင်မို့မခင်တိရခွေမိသားစုကကြံ့ငွေ1000နှစ်ဖက်သောမိဘများကိုအမှုထား၍ဦးကောင်းလိုက်တော်လက်တဲ့ဝင်းသူမှာကြံ့ငွေ1000တော်တင်နေကြီးမြေပိုးကြီးပြုလို့မှာကြံ့ငွေ1000ဦးအုံတန်ဒေါက်ခင်ဝိုင်းကျေမိသားစုကကြံ့ငွေ1000မိဘနှစ်ပါးရည်ရွယ်၍ဦးမောင်ဝင်းတို့အေးအေးသာအောင်တိဟမိသားစုကကြံ့ငွေ1000ဦးဝင်းမြအာရည်ရွယ်ရေကျော်ပြောင်းကြီးလန်းနေဇော်မြင့်မြတ်မိသားစုက1000မိဘနှစ်ပါးရည်ရွယ်၍ဒေါ်တင်မြိုင်မိသားစုကကြံ့ငွေ1000ကွယ်လွန်သူမိဘနှစ်ပါးရည်ရွယ်၍သာမောင်ဆန်စိန်ကောမောင်ဆန်ဖိုးမှကြံ့ငွေ1000
ပလုံလုံးမိဂင်ကြီးတော်ကျင်ဖို့အားယူ၍ဦးသန်းတွင်တော်ခေသန်းရဲ့မိသားစုအကြောင်းကိုထူတာဦးသိန်းတွင်တော်လတ်တဲ့ဆွေသူရတနာမအကြောင်းကိုထူတာနဖက်သောမိဘများအမှုထား၍ဦးချင်းမြင့်တော်အေးမြင့်မိသားစုအကြောင်းကိုထူတာပလုံလုံးတော်သားလမ်းဝဲအားယူ၍သာကိုခေကိုအောင်ခင်မြင့်ကောင်းဖို့လူတော်ဝင်အကြောင်းကိုထူတာဥထေဝင်းတော်ဝင်းကြိုင်ဒီနာမင်းရွှေဆိုင်တန်ငယ်မြို့မှာအကြောင်းကိုမတောင်းဥညာတိုင်းတန်သာရေတမိမိမိခိုင်သားကျော်လင်းခိုင်တို့မှာကြောင်းဝင်မတောင်းပွယ်လုံးသူဥဟုံဆိုင်ရာယူ၍တော်ရှုခင်မိသားစုမှာကြောင်းဝင်မတောင်းဥမမောင်ဝင်တော်ဆုဆုသာမောင်သာမီမောင်မင်းမင်းမောင်တိလင်းအောင်တို့မှာလူရောဝင်မတောင်းကိုဆိုင်တဲ့မိသားစုမှာလူရောဝင်မတောင်းကြကိုဆိုင်ကြောင့်ပြည့်ဆိုင်ရှိဟုံးမှာကြောင်းဝင်မတောင်းနှစ်ဖက်သောမိဘများမြှုပ်ထား၍ဥမောင်ရေတပည့်မိသားစုမှာကြောင်းဝင်မတောင်းနှစ်ဖက်သောအဖိုးအဖွားများယူ၍ဥတည်အေတော်တန်တန်းမြင့်တမိမမုံမွေးမိသားစုမှလူရောဝေတတော်ဥတည်သူတော်သန်းသန်းအေသာမောင်အောင်ပြည့်မောင်ဝင်းနေတွန်းမောင်ဝင်းထုမိသားစုတို့မှကြံ့ဝေတတော်ဥတည်သူတော်နှင့်ဝင်းသာမောင်ထုအောင်ဝင်းတမိမကဆုဝင်းမှလူရောဝေတတော်ကိုဖြိုးမြင့်ကိုဖြိုးနှင့်အဖွဲ့ဝီလူရက်ကွေးမှလူဝင်း9500မိဘနှစ်ပါးအမှုထားပြီးသာသမီများပြကြသောမုံမို့တွင်မောင်ရဲနိုင်မောင်ကျော်ကျော်မှနှင်းတဲ့ခိုက်ပြားစုမှာလူရောငွေ6000မှယူမွန်တွင်ဓသမဓမ္မဓမ္မစာစစ်တွင်လူရောငွေ9400ကျပ်ဥအောင်သိန်းတော်ခင်ဗျာမိသားစုမှာလူရောငွေ9000ဥဝင်းမြင့်တော်မုံမို့စုမိသားစုလူရောငွေ2000ကိုကျော်ကျော်အောင်တော်တင်းတင်းစုသမီးထင်းမြင့်အောင်တို့မှာလူရောငွေ2000ဥတိုက်တွန်းတော်တင်ဝဝါဟုလူရောငွေ2000တဖက်သောမိဘများအမှုထား၍ကိုထေးအောင်မတ်မုံမောသမီးမတ်ယွန်းတရာအောင်လို့အလိုရောဝေတတော်မောင်အောင်နိုင်မတ်တိယာပြည်သားစုဇလောင်စင်းမှတောင်းကျက်ကွလွန်သူဥဥမောင်အားယူ၍မိခင်တော်ခင်လာမောင်သာကိုတန်းထုတ်ဥသမီးကိုဥမြင့်သိဒေါက်တာခွင့်ရပြုလို့မှအလိုရောဝေတတော်ဥကြိုင်ဒေါ်ဝင်းမိသားစုယူကေဆန်လဲမှတောင်းဥမြတ်ထွန်းအောင်ဒေါ်ပုံမာစုသာတထွန်းအောင်ဆိုင်ဝေရန်လို့မှအလိုရောဝေတတော်ဥတော်ရနဲ့တမင်းမင်းကြီးရဲ့ရေတို့အားယူ၍ဒေါ်လာပြည့်မိသားစုဒေါ်လာ9000ဥတင်ဝဲဒေါ်သလန်းရဲ့မိသားစု9000ဥမမောင်အေးဒေါ်ခင်မိုးစီတမင်းပြိခိုင်တဲ့9000ဥစိန်မောင်ဒေါ်ခင်ကြီးမိသားစုအလုံး9000ပွဲလုံးသူဦးလာမောင်ဒေါ်တန်းစီဥတီဟုဒေါ်သန်းနဲ့တို့ဥထိတ်ထား၍ကိုရဲထွန်းမအေးမှတမင်းမလမုံနဲ့မလမုံနဲ့မိသားစုကလူ9000ကွယ်လုံးလူဦးခင်ပြောင်းအားယူ၍ဒေါ်လာသားမောင်မျိုးအိမ်မိသားစုမှလူ9000နှစ်ဖက်သောမိဘများယူ၍ကိုညွန်ဝင်းမခက်ခဲဝင်းအမှုစရမှလူ9000မိဘများအမှုထား၍မောင်ဖိုးခန့်ပိုင်မောင်မြတ်ချေလူ9000မိဘများအမှုထား၍ဥညာထွန်းအောင်ဒေါ်မြင့်မင်းတန်မိသားစုမှလူ9000ကွယ်လုံးသူတမိမတ်ပင်စာချောယူ၍ဥဆံဝင်းဒေါ်ခင်ရေးချူမိသားစုကောင်းမှုလူ9000မိခင်တော်ရရှင်အားယူ၍ပဇွန်တောင်စီနှင်းစင်ဘေးဥဆိုင်မှကိုလာချုပ်မတ်စီမှသမီးမေတ္တရှင်တို့က9000ရှမ်းပြည်တောင်ပိုင်းအောင်မင်းမြို့မှခန့်တော်တန်းပြီးမိသားစု9000ကွယ်လွန်သူဦးမြတ်မောင်အားယူ၍ဇနီးသားလူမြတ်မှလူ9000ဦးမျိုးရွှေဦးတော်ကြီးချူပင်ရိတ်မြန်မိသားစုမှ9000ကျပ်မိဘများနဲ့ဥထုံးဝေရယူ၍ဒေါ်တန်လွန်ဝေသမီးနွယ်နီဝေမိသားစုလူရောဝေ9000ဒေါ်ခင်မင်းတဲ့လက်ကလမ်းမှာလူရောဝေ3600ကျပ်အများကောင်းမှုပေါင်းစုပူတန်းဝင်မှာကျပ်13900ကျပ်စုစုပေါင်းဓမ္မပူဇော်လူရောဝေ18900 2500ကျပ်ပြည့်ပါခင်ဗျာဆရာတော်ရှင်ပူပြခင်ဗျာဒီနေ့ဤကျင်းမကတိခေတ္တဝါဒသူတရားဝဲပြီရင်းနေနိုင်တာမြေတည်နိုင်ငံရဲ့တည်င်းတစ်ခါမှမဖြစ်ပေါ်ခဲ့ဘူးဒီတော့ထေရဝါဒဘုရားပေါင်းသာသနာပြုအကြောင်းလိုက်ပြီးထင်ရောက်ရေးပြည်အင်္ဂါဆန်းလောင်းဖက်မှာအစီအစဉ်ဖြစ်ပါဠိထေရဝါဒဘုရားသာသနာပြုအကြောင်းတော်ကြီးထင်ရောက်ရေးပြည်လူမျိုးများတောက်ခံခဲ့ရတယ်ဥညွန့်စေညွန့်ညွန့်ဤသာသမိမိရေးရစုမှာအလိုငွေ9000ဥဆိုင်လိတ်မိသားစုမှာအလိုငွေ9000ဥခင်မောင်တော်ကျင်းမြတ်မိသားစုကလောက်ခဏမှာကျပ်3000မပွင့်လျာဆိုလေးပွင့်လျာမိုးဒီမှာကြက်3000ကြည့်ဒီဥထေဝင်းဒေါ်ဝင်းဝဲကြံလီလာမင်းပြည်ဆိုင်မိသားစုတန်လင်းမြို့မှာအလူရောငွေကြက်တဲ့စုစုပေါင်းပြင်သစ်ပါဠိထေရဝါဒဗုဒ္ဓသာသနာပြုမြန်မာကျောင်းတော်ကြီးဖြောက်ရစ်တွေအလူရှင်စုစုပေါင်းလူရှင်များတန်မှာတောက်ခတ်ရောင်းစုစုပေါင်းပါကြက်3600ကြည့်ပါဗျာ
သူကောက်ခံရရှိခဲ့သောပါဠိဇေယဝါဒဗုဒ္ဓသာသနာပြုကျောင်းတော်ကြီးအတွက်အလှော်ငွေကျ10,600တိတိကိုအင်္ဂါဆွမ်းလုံးသိဖွဲ့ကြီးဥက္ကဋ္ဌဥပင်ဝင်းနှင့်ဥတီအောင်တို့ကပါဠိကျောင်းဖြစ်မြောက်ရေးအဖွဲ့ဥက္ကဋ္ဌဖြစ်သူဥရှင်ဝင်းတဲ့သူပြရနေဖြစ်ပါတယ်တို့ဖြစ်ပါ၍ဥရှင်ဝင်းမှလက်ခံရောက်ပြရပါလေးစားကြပါကြပါအလုံးတရားနာပိတ္တအစ်ပေါင်းမှာဝိမြောက်ရနှုမောတာလူခေါ်ရသူကြပါဗျာအာဒီဟာကျေးဇူးတော်ရှင်ဆရာတော်ရှင်ကြီးပါဗျာဒီပြတော်များဒီနေ့ဤလူကြကြသောကုသိုလ်တော်များအတွက်ဒီသက်တန်ချအမြတ်ပြည့်ဝပြပါရန်ခြေတော်ဥက္ကဋ္ဌထောက်ထားပါသည်ဆရာတော်ရှင်ကြီးပါဗျာရတရားနဲ့နေတယ်များလူတိုင်းကြတဲ့ဓမ္မကုသရတွေကသူစဉ်ရှိရနာတော်ကြီးတို့လုပ်သွားတဲ့ထုံးစံတိုင်းတိုင်းလေရှေးဖုံးဝင်ဖရာအရေညကောဘကလာမသိဘူးနော်ရှင်ဖုံးဝင်ဖရာပြစ်စင်ပြီးပူဇော်ဝတ်တွေကျက်တဲ့သိန်းပြူရမှာလေနောက်စီစာတရားပြုလို့လုပ်ငန်းတွေကျက်တဲ့သိန်းပြူရမှာလေအင်္ဂါလူငယ်ဆွမ်းလောင်းအသိရေဝါရင်းသုံးလဆွမ်းလောင်းလူတွေကျက်တဲ့သိန်းပြူရမှာလေဖရာတရားတန်ကယန္နာသုံးပါပေါ့နော်ကျန်တဲ့ဘက်ကမှလည်းတခြားနေရာတွေမှာတခြားသာသနာတွေလိုအပ်တဲ့နေရာမှာထူထမ်းလိုက်ရမှာပေါ့။ကဲအားလုံးနဲ့လိုက်ပြီးတော့ဆိုကြပေါ့ဆုတောင်းကြမျှဝေကြရအောင်။ဣဒံမေပုံညံနိဗ္ဗာန်တ္တသစ္စယောဟောတုဘုရားတပည့်တော်တို့ယနေ့ယခုပြုလုပ်အားထုတ်ရတော်ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဝိယဝိသကုသိုလ်ဓမ္မတဝနာကုသိုလ်ဓမ္မတိတနာကုသိုလ်အစရှိသောကုသိုလ်ကောင်းမှုအစစသည်ဆင်းရဲကြီးရာနိဗ္ဗာန်ချမ်းသာ၏အထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုတို့ဤအဖို့ပါကကိုဤစီရီတော်ဤပတ်ဝန်းကျင်၌ရှိကြကုန်သောပုဂ္ဂိုလ်တတ္တဝါများနှင့်တကားစစ်ကြဝဠာဏ္ဍ၌ရှိကြကုန်သောလူနတ်ဓမ္မတတ္တဝါအလုံးတို့အားသိနေပြဓမ္မချမ်းသာ၍တို့ရာဆန္ဒဤဝကြပါစေညဝင်တိုင်းဆူလိုက်ပါလို့အယံစင်မျက်နှာ၌ရှိကြသောအမယပြည့်လို့ရှိတယ်တစ်ခေါက်တော့တိုင်ပြီမနော်အယံစင်မျက်နှာ၌ရှိကြသောနတ်လူတ္တဝါအလုံးတို့သည်See?
စိတ်နှစ်ဖြာကျမ်းမာချမ်းသာကြပါစေ။အယက်စင်မျက်နှာ၌ရှိကြသောစိတ်နှစ်ဖြာကျမ်းမာချမ်းသာ၍လူရဆန္ဒပြည့်ဝကြပါစေ။